Oh, yeah. Tell me. Jenny to Tang Dong Ya. Sister Nelly Wagon Labi Jock on the Yet. Wagon Labi Jock on the Yagapo Yet. Agony Malum Winnie. Malum Winnie. Ado Nya. As an Indian Kuna, you said, Pomo Mabo. Pono appointed younger than the leader Jologa. Maya, the chance. ဒီသဘူးတယ်ပေါ့လေစနေနေ့ည9:00ကြီးဒါမှမဟုတ်ဘုန်းကြီးရဲ့ရှင်းနိုင်ဘူးလောက်ဝေးတယ်ပြောပါတယ်ရှင်းနိုင်နေရှင်းနိုင်ကွယ်ဇာတ်လောက်ဝေးတယ်လို့အမတွေကပြောပြတယ်အဲဒါကြောင့်မလို့စနေနေ့ကတော့ဒီနေ့ကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ပုဂ္ဂလ၁၈ရက်နေ့ပေါ့ခဏကြာတာပြည်နေ့ဘောပြီးဖုန်းတော့ဒီနေ့စာမျက်နှာ၄၀နှစ်ရှိကအဲဒီပုဂ္ဂလကသာဇာတ်နဲ့နေတော်တော်ဖြင့
ပေါ့ဒီတော့ဘီလူလူဖြစ်သွားခဲ့ကြတယ်ပေါ့ဘီလူလူဖြစ်သွားခဲ့ကြတယ်ဆိုတော့ပြန်ပြီးတော့ပြောလိုက်အောင်မယ်ပေါ့လေအဲ့ဒီမဲ့ခွန်ကြီးတို့အယူဆတွေကတော့အာလုံးမဲ့အတိတ်ဘုံလောကတာမနမြတွေဟာလေဒီပုပ္ပစေတနိရောဇိတတွေကလည်းရာခိုင်နှုန်းဖြင့်ချွင်ချက်မရှိနေရာတိုင်းမှာတူတယ်ပေါ့အရာတူတယ်လို့မှတ်ရမယ်အဲဒါကြောင့်မလို့ဒီမဲ့တော့ရာခိုင်နှုန်းဖြင့်တူတာတော့ဟိုရမိုက်မရွေဘူးပုဂ္ဂိုလ်ဌာနမရွေဘူးအဲဝါဒမရွေဘူးဥပ္ပစေတနိရောဇိတဆိုရင်တော့အကုန်လုံးပဲရာတူကြတယ်ပေါ့အဲ့လိုလေးမှအဲမနေ့တော့ဘုန်းကြီးတို့ရူပာဏမူမနာနာမူလေးကိုဟောခဲ့ကြတယ်အဲ့ဒီနေ့တော့ရူပာဏမူဓမ္မာဏမူဒီကိုဟောမယ်ဆိုလို့ရှိရင်ဒါဘုန်းကြီးတို့ရူပာဏမူဒီကတော့ခုနပြောသလိုပဲဘုန်းကြီးတို့အဲသက္ကနာဖြစ်စေတော့ကကာမရူပဥဒုဒဝတာဥရတယ်လို့ပဲဒီရူပာဏဖြစ်စေကြလို့ရှိရင်တော့အဲ့ဒီအရူပဥမတပါဂျန်တဲ့ဥလေးလုံးရတယ်ပေါ့အဲ့ဒီအချက်ကလေးကိုသိထားရမှာပေါ့အဲ့တော့အဲ့ဒီချက်ကလေးတိပိကကြတော့ဘုန်းတို့တတတထဓမ္မနာဥပိစိတ်ထလာဆိုတော့ဓမ္မနာဥပိစိတ်ထကဘုန်းတို့သုဒ္ဓဝတ္တဥပ္ပမလိုက်နိုင်နဲ့ဒါကြောင့်သုဒ္ဓဝတ္တဥပ္ပဝဇ္ဇာဒါနလို့ထောက်ရမယ်ငကိုကောက်နေကြတိုင်းပဲကောက်မယ်တဖက်ကတော့ဘုန်းတို့ပုံမှန်အမြင်တိုင်းထွက်ကြရမယ်ဆိုရင်တော့ရေဇောကာရဥပ္ပဝဇ္ဇာဒါနအတ္တတတ္တဥပ္ပဝဇ္ဇာဒါနလို့ဟောစရာရှိတယ်သို့တော်လည်းပဲဒါရီယယုတ်တရားတစ်ဖြစ်လို့ရူပာဏမူမှန်လဲသိအောင်လို့ဆိုပြီးတော့ဘုန်းကြီးတို့သစကုကန္တာဥပပိစ္ဆာနာဣတိရေတံသစကုကန္တာဥပပိစ္ဆာနာဟောရတယ်လို့ဣတိရေတံတကန္တာကန္တာကမ္ဘောဇရံဥပပိစ္ဆာနာနဲ့ဟောရတယ်လို့ဣတိရေတံတရူပကန္တာဥပပိစ္ဆာနာဒေတံတထာလို့ကမ္ဘာဥရူပဥအတဉ္ဇတဥကိုပေါင်းပြီးတော့ကောက်တယ်ပေါ့အဲထုတ်တယ်ပေါ့အဲပရိလောမကတော့ဘုန်းကြီးတို့ဒီမဲ့မင်းတို့ကလည်းပြောခဲ့တယ်ဘုန်းကြီးရဲ့စာအုပ်စာမျက်နှာညာပြည့်အဘယ်မှာလဲပါရဲ့တပိတံသောဒါနံအရုပဥလေးကိုတော့အရုပကာနံဥပပိစ္ဆဒါနံလို့ဒီလိုထောက်ရတယ်။ကောက်တဲ့ခါကျလို့ရှိရင်လူလုံးမပုစံနဲ့တဏိဌံပုရိယာကသုဒ္ဓဝါဒအေယူပပိစ္ဆမသာမတိတံနေကိုစေတေသိတိန်သာဆိုဤဥပါဒေနတမိဟုဆိုတော့နာဂမိဖလတံပုဂ္ဂိုလ်တို့ဟာသုဒ္ဓဝါဒ၅ပုံရယူလို့ကောက်မယ်။အဲ့တော့ကာမဥရူပဥအတိညတဥရိဟောတော့ဘလို့ကောက်မလဲပေါ့ဣတိရေတံတရူပကာဏဥပပိစ္ဆဒါနံကအဖုံးတို့ပိသောကာရဥနဲ့အတင်တဥကတော့ရောကောက်တာနည်းနည်းပဲရှိတယ်တခုပဲရှိတယ်ခွဲကောက်တာများတယ်ပေါ့ဒီအဲခွဲကောက်လို့ကလည်းခွဲကောက်လို့ရတယ်ရောပြီးတော့ကောက်လို့ကလည်းကောက်ရရတယ်အဲ့တော့ဘုန်းကြီးခွဲကောက်ပြမယ်ဒါဆိုရောလည်းကောက်ပြမယ်ပေါ့အဲ့တော့တစ်ဖက်ရောက်ကတော့ကာမဥနဲ့ရူပဥပေါင်းပြီးတာကြတော့ပိဇောကရပတိတန်ဒီပန္နာဒသစေတသိက်ပိဇာတင်တာကမ္မဇကလ39 4စီတို့ဤဥပါဒကနာတမေဟုဆိုတော့ပိဇောကရဥပပိဇန္တဖြစ်သောပုရုษေပုဂ္ဂိုလ်၄ယောက်အဘိဓမ္မပုဂ္ဂိုလ်၃ယောက်တို့ဟာသောတာဝတ္တရှင်သောပိဇောကရ27ကိုအစစွာသောဇီဝတ္တနာကကလယုတိဥပါဒကနာတမေဟုဆိုတော့အတင်းသောဥပပိဇန္တဖြစ်သောပု
Guru Buddha Bhagavad Adhinyata Adhinyata Bhagavad Shai Punya Shai Ilu Kaume Dharo Kwe Kauta Bho Shoh Kauta Nili Le Pyo Pyo Aung Bho Miso Kala Bhti Dhani Bhanayana Sile Bhita Adhinyata Kamata Kala Dungi Kundi Dhin Lizi Adhinyata Kali Bhaang Lo Sa Swa Dho Zivu Dhani Vakala Yudu Yi Obhariyana Dhani Gu Swa Dho Miso Kala Ubhavisanda Adhinyata Ubhavisanda Pshidho Kuruzen Bhogulia Aula Bhogu Dunya Duwa Miso Kala Tura Wada Chiyanto Miso Kala Ndesene Dabho Adhinyata Bhung Ya Yi Ilu Lewe Kauta Chaito Lu Kaulu Ya Le Bho Obisongara bibri lo ma do thong san ne me phun lu tabidan so dana le dhamma muli ma di dai me la ke le a ra tabidan so dana aya ga phun lu tin ne tong le lo ye so da bo da cha ma lo su ti se e guna wu sa se li se pin sa din da so nu no kam ba sa yu ji wi da na ga kala yu do yi ba nga ga na da me gu so do kha tin do so da phi do pu tu sin pogu le ya phara ran pogu le ya do wa Sotavata Chiyanto Bhisokara Ndese Tepo Adhinyata Bhung Yai Ilu Sotokara Le Bhung Bhisokara Sotavata Chiyanto Bhisokara Ndese Tepo Adhinyata Bhung Yai Ilu Ilu Kaoma Yai Nacho Adhinyata Bhung Soro Aruba Bhritani Legu Ito Kaoma Soino Aruba Upa Bhisanda Chito Dibhuruzen Abhidhan Bhukho Dunyo Do Aruba Le Bhung Yai Ilu Kaoma Obri lo ma leo di chak dhan ko bhyao me, asa le lo ko kao me. Bri lo ma bho sa ne dhani dhan bho iya ga su di se e guna vidha se di te bhin sa dhin da. Asan so no kama sa yu zi vidha na vaka kala yodo I bhingan gana dha me gu so do khati no so nda bhi do. Kutu zin bho guli ya pradhan bho guli ya do wa su do ga ra le bho. Loda vada jindo bhi so karan ni sen da bho adhin da bho. Aruba upa bhi sa nda bhi do. Te budu jang abhidhan bhogo dunya du arubha bhong yayi nuloma dandiyali yayi dandiyaga nao da yayi lo alu le suwa ma bho alu le suwa ma bho di mele kautop java dire hobby hobby gai kata gai ujo te dhubo bho la ma pao pao rati ya di ma pao pao hobby gai alu solo shi no ai subha na mu dhamma na mu liku buzo ji ya on bho di ma pao ya yata yata rupa yarana upesati tata tata dhamma yarana upesati sutta vatan upapita dana titan tata rupa yarana upesati nota titan tata dhamma yarana upesati itare tanta rupakana upapita dana titan tata rupa yarane sa upesati dhamma yarane sa upesati yata vapana yata dhamma yarana upesati tata tata rupa yarana upesati ti Tabitan suntana arupakana upabita dana titan tata dhamma yarana upesita nota titan tata rupa yarana upesati arupakana upabita dana titan tata dhamma yarane sa upesita rupa yarane sa upesati anuloma pousa tanitam pouyaka Rupa Vasara Pien Samadhan Paritani Taku Siddhati Tengdaru Tengda Kamadakala Lepido Uparakana Samiji Usu Ato Tauta Vata Upa Pien Santra Pseto Nagami Kala Shambukuru A Tauta Vata Ngapo Tauta Vata Ngapo Nyai Ata Pien Sohokara Paritani Panara Tasekide Pien Satengda Kamadakala Tauji Konasi Lezi Asasa Dhi Uchana Vakakala Yutu Uparakana Dhamin Yivu Suwato Pinsa Okara Atinyata Upati Tanta Kito Puru Tempoko Leya Aparatampoko Tongyautu Udawata Tinto Pinsa Okara Nasadapo Atinyata Pogleya Itantayaka Nautaya Pariloma Pousa Tanitampo Iyaka Sutite Ikuna Vita Satsite Pinsa Tengta Asongtonto Kamasa yu jivita na wakakala yu tu yi ingakana tami jivu suwa to kateng do sawanta pshito. Puru tempo ko li yao pala tampo ko li yao tu a saru wakara li bho tota wata kiento pinsa wakara nasada bho atinyata bho. Aru papari tani li gu chetete tenta. Tengaro yi uparakana tami jivu suwa to aru pa upapi santa pshito tiye puru zin a pala tampo ko tong yao tu a aru pa li bho miya yi batia. Hobby Dusa, or Jana Bugri Leva Yamelo, Tamale, Hala. Can Hobby Erigals out, do I le hold you them all? Imapia Shata Yata
Rupa yarana upisati tatata cha dhamma yarana upisati ti tauda watana upapisandana titanta cha Rupa yarana upisati nasa titanta cha dhamma yarana upisati itarita tarupakana upapisandana titanta cha Rupa yarana sa upisati dhamma yarana sa upisati Jata wapana ya cha, dhamma yarana upisi cha, tatata cha, rupa yarana upisi titi. Tapita sawantana, arupakana, upapisandana, titanta cha, dhamma yarana upisi cha, nosa titanta cha, rupa yarana upisi titi. Tarupakana, upapisandana, titanta cha. Dhamma yaranesa upisita rupa yaranesa upisati anuloma pausana itani champo yaga rupa wasara pisamazan pritani teku sitate teinta tu ikteinta tamazakala lisi joi uparekana tamingi usu ato tauda wata upapisanta psito nagami palatan pokuju a tauda wata ngabong jai Biswakara pritandi panarata sitate pisate ta kamasakala tozi konesi lezi tu lezi asaswa to zimita nawaka kala yotu I opare kanata mingi usu ato biswakara atinyata upabi sandapsito budu simpo kuliya apletan poku tongyao tu a တုဒဝါတချင်းတော့ပစ္စဝကာရနစတေဘုံအတိညာတဘုံစတုဝကာရလေးဘုံတုဒဝါတချင်းတော့ပစ္စဝကာရနစတေဘုံအတိညာတဘုံလေးရာဤတန်တရာကနောက်တရာဤပတိလောမပု္ပ္ပာနာဤတန်တိချံပုတ်အရာကသုတိစေအေကုနာဝိတာစေတသိက်ပင်စတေတာအစုံစုံတော့ကမ္မဇာယု ชีวิตะนวกะกะละยุตุอีเป็นแก่ขณะตะเมงเกอุสุอาตอคัตเตงดอสวนทัพเสตอปุรุษินปกุลียาปละตันปกุลียาจุอาสตุวการะ4บงตุฏฐวาตะจินดอปิสวการะ20เตบงอะติญัตตะบงอรูปะอุปาปิสันทัพเสตอติเหปุจุเซอัพพละตันปกุ อนุโลมตันตยาเลยาอีตันตยากะนอกตายาอยู่บะเตียอ๋อบ่อยรอนุโลมอนุโลมน่ะพะยาก็ถ้าเปญโสกะระอุปปิสันดาเนี่ยอะนินทาอุปปิสันดาဖြစ်တဲ့အတွက်ကြောင့်စတောကာရအဲစတောကာရမပါဘူးစလေးလုံးกว่ามาစတောကာရပါမယ်ပေါ့ပြီးတော့มาจําပါဘာလို့ပေါ့လေအဲဒီနုโลมဘုံတတ်တဲ့ခါကြလို့ရှင်တော့ပေါ့တဲ့ဟိုရန်ကော်ပြမယ်ပေါ့နဖေရကိုကာမဥဇုပါဟုဒိဏတ္တဥဟု ပြေသောကာရပိဋ္ဌာနိပါဏတ္တသစ္စေပင်စတေင္တာကမ္မရကလ34ခုဒီလေးစီအစသောတဇိဝတ္တနဝကကလယုတ္တိဥပဒေနာတမင်ကိုဆွာတော့ပြေသောကာရဥပပိစ္ဆန္တအတိန္တဥပပိစ္ဆန္တဖြစ်တော့ပြုစဉ်ပုဂ္ဂိုလ်ရောက်တာပုဂ္ဂိုလ်သူရောက်တော့အာသောတာဝတ္တကျင်သောပြေသောကာရ34ပုံအတိန္တပုံလေးရည်လို့သူလေးကောင်းမှာပေါ့လေအဲအရုပဥကခုနကဇိဘခန္ဓာဖြစ်စေမရဘူးဒါကြောင့်ပရိလောမကြတော့ဒီ ကမ္မစာရူပစာအရူပစာတိဉ္စလေးလုံးကိုတပ်ပြီးကစောနေတာထုတ်ပြီးတော့အရူပဥလေးကိုတော့အရူပကဏ္ဍဥပပ္ပဇ္ဇန္တနာလို့သူတို့ခေါ်တာပေါ့အဲပြီးလောမှာကြာမှာပဲအဲခတိနောစောန္တဖြစ်တော့ပုရုဇဉ်ပုဂ္ဂိုလ်လေးရောက်ပရတ္တပုဂ္ဂိုလ်လေးရောက်သူဟာသုတောကာရလေးဘုံအဲအယူပါစတို့ကပြီးတော့သုတောဝါဒကျင်တဲ့ပြီးတော့ကာရနေစက်တဲ့ဘုံအတိဉ္စဘုံရည်လို့သူတို့လေးကောက်မှာပေါ့ဟောပြီးပြစနစ်ကတော့ဘု
သမာနာမူလီပေါ့အဲမနာနာမူလီကြတော့လည်းပဲပြောင်းပြန်ပေါ့လေအဖုံးတို့ယတယတမနာနာဥပ္ပေဇတိဆိုလို့ချင်းခုအတိတဥမတပါခြံတဲ့ဥလေလုံးကာမဥရူပဥအရူပဥသောတာဝတ္တဥရတယ်ပေါ့ယတတတဓမ္မနာဥပ္ပေစိထာလာဆိုတော့ဘုံတို့သောတာဝတ္တဥမလိုက်နိုင်တဲ့အတွက်ကြောင့်သောတာဝတ္တဥပ္ပဇာဒါနာတိတန်တတတဖက်ရတော့တဖက်ရတော့ဘုံတို့သောတာပြောခဲ့တယ်လို့ပဲတရုပဣတိတိတန်တရုပကနာထုတ်ခဲ့တယ်လို့ပဲဒီသစိတ္တကနာဥပ္ပဇာဒါနာလို့ပဲထုတ်မှာပေါ့အဲ့လိုပဲထုတ်မှာပေါ့အဲ့တော့ပြီးလို့မှတော့ခုနလိုပဲသဗ္ဗိဒါဆောဒါနာအစိတ္တကနာ
ဘဗိဇန်ဒါနလို့ထုံးမယ်ပေါ့အဲ့တော့ဒီလိုမှပုစံနဲ့တိုင်းထားဖို့ရာကတော့အရုပသုဒ္ဓဝတ္တဥကိုကောင်းမယ်ပေါ့သုဒ္ဓဝတ္တဥကိုကောင်းမယ်ဣတိတန်တသေတ္တကနာဥပပိဇန်ဒါနကိုကောင်းမယ်ဆိုလို့ရှိရင်တော့အဲ့ဒါပဋိသန္ဓေစေအကုဏဝိတစေတသိပင်စာတေဒါဒါလေးကိုကြည့်ကြမယ်ပေါ့ဣတိတန်တသေတ္တကနာဥပပိဇန်ဒါနရကိုကောင်းမယ်ဆိုရင်ပဋိသန္ဓေစေအကုဏဝိတစေတသိပင်စာတေဒါကံဝဇ္ဇလာသူသူခရီးသည်လေးစီတို့ဥပါဒေနသမိကုဆိုတော့အဲဥရေလည်းဘုံပါဘူးတော့အတင်ညတ်မပါဟုတ်တယ်အတင်ညတ်မပါဘူးတင်ညတ်မပါတဲ့အတွက်ကြောင့်မလို့စတောကာရပြင်စောကာရဥပပိစန္ဒဖြစ်တော့ဥဒိစဉ်ပုဂ္ဂိုလ်ရောအောက်ပဌံပုဂ္ဂိုလ်သူရောတို့ဟာစတောကာရ၄ဘုံသောတာပတ္တကျင်သောပြင်စောကာရ၂၇ဘုံဤရည်တို့ဒီလိုနှစ်ဖက်ရကိုကောက်မှာပေါ့အပိလိုမရသဗ္ဗိတံသောဒါနာတော့ခုနကနေကောက်ပြီးတော့မှအာသိတကနာဥပပ္ပဇာဒါနာရတော့အတိယတသောဒါကိုကောက်မယ်ပေါ့အဲ့ဒါလေးရွယ်အဲ့ဒါလေးပါပဲအဲ့ဒါကြောင့်မလို့ဟောပြီးအဋ္ဌကဟောစာကိုအဲမမားနေခေါ်ကြည့်အောင်ပေါ့ရပါပြီလာဆိုပါပဲဗျာမနာယရဏမူဓမ္မယရဏမူလီယတယတာမနာယရဏဥပိစေတိတတတတာဓမ္မယရဏဥပိစေထာတိသုဒ္ဓဝါတံဥပပိစံဒါနံတိတံတတာမနာယရဏဥပိစေတိသောစာတိတံတတာဓမ္မယရဏဥပိစေထာဣတရေတံသစိတ်တကာနံဥပပိစံဒါနံတိတံတတ္ထမနာယရဏေသဥပိစေတိဓမ္မယရဏေသဥပိစေထယတဝါပါဏယတာဓမ္မယရဏဥပိစေထတတ္တတာမနာယရဏဥပိစတိတိသဗ္ဗေတံသဝန္တာနံအစိတ်တကာနံဥပပိစံဒါနံတိတံတတ္ထဓမ္မယရဏဥပိစေထနောစာတိတံတတ္ထမနာယရဏဥပိစေတိသစိတ်တကာနံဥပပိစံဒါနံတိတံတတ္ထဓမ္မယရဏေသဥပိစေတာမနာယရဏေသဥပိစေတိနုလောမပௌစာတဏိတံပောယာကရူပဝဆရပိစမဇံပရိတန်နေစိတ်တေခုစေတသိတိန်သကမဇကလ၄ဇီရိုဤဥပါဒကနသမင်ကြီးဥဆိုဝါသောသုဒ္ဓဝါသဥပပိစန္ဒပိသောအနာဂမိပရဒပုဂ္ဂိုလ်ရောအာသုဒ္ဓဝါသ၅ဘုံယဤပိသောကာရပရိတန်နေစိတ်ပဏရသစေတသိက်ပိစတိန်သကမဇကလ၃ဇီ၇ဇီ၄ဇီရိုဤဥပါဒကနသမင်ကြီးဥဆိုဝါသောဣဇောကာရဥပပိစန္ဒပိသောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ပရဒပုဂ္ဂိုလ်၃ယောက်တို့အားသုဒ္ဓဝါသကျင်သောပိဇောကာရ21ဘုံအရူပပရိတန်နေစိတ်၄ခုစေတသိက်ဒိဋ္ဌာရူဤဥပါဒကနသမင်ကြီးဟုဆိုဝါသောအရူပဥပပိစန္ဒပိသောတိယပုထုဇဉ်အပလတံပုဂ္ဂိုလ်၃ယောက်တို့အားအရူပ၄ဘုံလဲယာဤတန်တရာကနောက်သာယာဤပရိလောမပௌဇာတဏိတံပွေယာကသုတိစေယေကုဏဝိတာစေတသိက်ပင်စတိန်သာအဆုံးစွန်သောကမဇာယုဇီဝိတာနဝကကလယုတ်တို့ဤဘေကကနာသမင်ကိဥဆိုအပ်သောခတိန်သောသဝန္တပြေသောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ပလတပုဂ္ဂိုလ်၄ယောက်တို့ဟာစတုောကာရ၄ဘုံသုဒ္ဓဝါသကျင်သောပြင်စောကာရ21ဘုံအတိညတဘုံအစာစွာသောဇီဝိတာနဝကကလယုတ်တို့ဤဥပါဒကနာသမင်ကိဥဆိုအပ်သောအတိညာတာဥပပိစန္ဒပိသောဒုက္ကတိယပုထုဇဉ်ပုဂ္ဂိုလ်ရောဝါအတိညာတဘုံယာဤအနုလောမသံတရာလေးယာဤသံတရာကနောက်သာယာဤပစ္စနိတ်ကိုဆိုရမှာလားဗျာအဲဆိုလည်းပေါ့ပစ္စနိတ်ကတောတဝါအတိပရိနိဗ္ဗာန်ဒါနံတေတံတတာမနာယရဏေသနုပိစေတိဓမ္မယရဏေသနုပိစေထပစ္စနိတံတရာကျွင်းအရာကရူပဝဆရပင်စမဇာသုတိစိတ်တေခုစေတသိက်တိန်သာအဆုံးစွန်သောကမ္မဇယုတ်တို့ဤပင်ကကနာသမင်ကိဥဆိုအပ်သောသုဒ္ဓဝါသပရိနိဗ္ဗာန်တပြေသောနာဂာမိပလတရတပလတပုဂ္ဂိုလ်ရောအာသုဒ္ဓဝါသ၅ဘုံယာဤပါဗျာဟောဒီဘုံတို့အဲ့လိုဆိုလို့ကျင်တော့ဥပါဒရဲ့ပစ္စုပန္နပစ္စုပန္နတိတာဘုလောကတာကြီးကတော့ဘုံတို့ပြီးသွားခဲ့ပြီပေါ့အဲ့ဒါပြီးသွားခဲ့ပြီအဲ့တော့ဘုံတို့အဲ့ဒီဒီရနဲ့ပဲ
ဲ့တော့ဘုန်းကြီးတို့ပြောခဲ့ပြီဒီဇာကနေရာတိုင်းမှာဥပါဒဝါဒရဲ့ဥပိစိဋ္ဌနိရောဓဝါဒရဲ့နိရောဓစိဋ္ဌဥပါဒနိရောဓဝါဒရဲ့ဘူကဥပိစိဋ္ဌမူလီကနိရောဓစိဋ္ဌဆိုတာတွေကအလုံးရခိုင်နှုန်းပြည့်တူတယ်ဒီတစ်ခုနဲ့တူတာမဟုတ်ရှိရှိသမျှဒီအလုံးတူရဲ့လို့ပြောခဲ့ပြီတကယ်လို့မမှတ်မိဘူးဆိုလို့ရှိရင်လည်းအရိကအရိစာမျက်နှာအခုအတိတ်ဘုက္ခလောကသာအောင်းနာဇာတိရနေရတာအနိရောဓအတိတ်ဘုက္ခလောကသာဥပါဒနိရောဓအတိတ်ဘုက္ခလောကသာတို့ပါဘုရားရှင်ကိုယ်တော်မြတ်ကဝိနေယိဇာတယဒေသနာဝိလာတာအပြင်ဟောတော်မူသည်လုံးဝတူသည်လို့ဟောလာအလိုလေးရေးထားမယ်ဝိနေယိဇာတယဝိနေယိဇာတယဘယ်လိုရေးမလဲဆိုတော့သွေးထုဝါယေဝေသွေးထုနာငယေနေရပလက်နဲ့ရပင်းနဲ့ရေးရသလားจีนี่ပါတယ်ခင်ဗျာဟောပါဘုရားဒီကအတ္တပုဂ္ဂလောကတည်းအောက်ကဇာအဲ့တော့ဝိနေရစ္စာတရားသွေးထုဝါယေဝေသွေးထုနာငယေနေရပလက်ရပင်းနဲ့ဇာကွဲဇာကွဲဆံပြစင်ရေးချလေးနဲ့တရားပေါ့ဝိနေရစ္စာတရားဝိနေရစ္စာတရားဆိုတာကဝိနေရတို့ရဲ့အလိုဆန္ဒအရနေနဲ့လဲဟောတာပေါ့နောက်ဒေသနာဝိလာတเจตนาတော်ကိုတင့်တယ်စီလူတဲ့အတွက်ကြောင့်လေဟောတာတဲ့ဒီမှာပြာဒါကြောင့်မလို့အားလုံးတူတယ်အဲ့ဒါကဥပါဒဏိရောဓလည်းအကုန်လုံးတူတယ်ပေါ့အဲ့လိုလေအဲ့လိုလေမှတ်သားခဲ့ဒါကြောင့်မလို့ပါဠိတော်မှာလည်းပဲအဲ့လိုလေညွှန်လိုက်တယ်ပါဠိတော်မှာလည်းအဲ့လိုလေညွှန်လိုက်တယ်ပေါ့အဲ့လိုလေရေးထားကြရမယ်ပေါ့နော်ပါပြိုင်ပါရဲ့။ဒါအဲ့လိုဆိုတော့ရှင်ညောရရဲ့ယူယူဝါဒကတော့ဒီတိုင်းပဲဒီလိုစိတ်ထဆိုပြီးတော့သောသောအတိုင်းပဲဥပါဒအတိုင်းကောင်းမယ်ပေါ့။အဲသောသောလည်းပဲဘုန်းကြီးတို့ဘုရားရှင်တော်မြတ်ကညောရရဲ့ပိစ္ဆုပန္နဒိဋ္ဌပုဂ္ဂလောကသာတော့ဥပကုသွန်တ္တသွန်တ္တကိုဥပပြောရင်လုံးဝရပါတယ်။သောသောလည်းပဲဟောပြသေးတယ်ပေါ့နော်။အဲအနုလုံကိုဘုန်းကြီးတို့အဲဒီဘက်ကြီးပြီးတော့ပြန်ပွားရေးအသင်းကိုပြန်ကြတော့မယ်ဆိုလို့ရှိရင်ဒါတယ်ဥပကုသွန်တ္တသွန်တ္တကိုဥပပြောရင်လုံးဝတူပြီလို့ဓမ္မတတ်တာကိုတော့လည်းဆိုတော့ဆိုရအောင်မယ်ဆိုတော့ဆိုရအောင်မယ်ဒီလိုလေးမှတ်သားရမယ်ပေါ့ဒါကြောင့်မလို့ခွန်ကြီးတို့ဒီပါဠိတော်မှာတော့ပါဠိတော်လည်းဟောသေးတယ်ခွန်ကြီးတို့အရာကောင်းမှလည်းနည်းနည်းတော့ကြားအောင်မှာပေါ့ညာကောင်းတဲ့နမူနာလေးတွေတော့ပြသေးတယ်ပါဠိတော်တော့တော်တော်များဟောတဲ့အတွက်ကြောင့်ခွန်ကြီးတို့ဟောကြအောင်သူရဲ့ဘယ်လိုရတယ်လဲဆိုတာကြည့်မယ်အဲ့ဒီဇာတ်ကိုပဲကြည့်မယ်ဘုန်းကြီးတို့သက္ကာနာယတယထသက္ကာနာဥပိစတိတုံဟာကာမဥရူပဥသုဒ္ဓဝါဒဥရခဲ့တယ်ဘုန်းယတယထသက္ကာနာနိရောဓစတိကြတော့သူတို့ရဲ့စွန်တရမယ်ကာမစရူပစသုဒ္ဓဝါဒစရမယ်အဲ့တော့သုဒ္ဓဝါဒစရတယ်သုဒ္ဓဝါဒဥက80ချုပ်လွတ်တန်ရတယ်သုဒ္ဓဝါဒစရတော့ချုပ်ဆဲပဲရတယ်ပေါ့အခုပေါင်း3မျိုးရတာပေါ့ဒဂိုင်းဥကျော်တိရလားတင်ပါကြားပါတယ်ခင်ဗျာတင်ပါနှစ်ခုပေါင်း3ဟုတ်ပြီဟုတ်ပြန်ပြောမယ်ပေါ့ယတယတသက္ကနာနိရောဇတိတတတတောဒါနနိရောဇိဋ္ဌတိဆိုတော့အဲ့နံပါတ်5သုဒ္ဓဝါဒဆိုတာကဖြစ်ဘူးချုပ်ဘူးမရဘူးလေဒါကြောင့်မလို့သုဒ္ဓဝါဒေပြိနိဗ္ဗာန်နံဘုန်းကြီးတို့ဥပါဒဝါဒတုံးကတော့သုဒ္ဓဝါဒံဥပပ္ပဇာနာနံထုတ်ခဲ့တာလေအဲ့တော့သုဒ္ဓဝါဒေပြိနိဗ္ဗာန်တ္တတ္တသက္ကာယနာမြေဥစတိနောဇတိတ္တတ္တသောတာနာနိရောဓိဋ္ဌအဖေရတော့ဣတိရေတံတသကုကာနံသောတာနာတ္တတ္ထသက္ကာယနေဇာနိရောဓိဋ္ဌသောတာနေဇာနိရောဓိဋ္ဌပြီးလုံးမပြန်မယ်ပြီးလုံးမတော့နိရောဓိဋ္ဌအတိတ်ကဆိုတော့အစုံလိုက်ရမယ်ပေါ့လေယတဝပန္နယတသောတာနာနိရောဓိဋ္ဌဆိုတော့ကာမဥစ္စာရူပဥစ္စာယတတတ္ထသက္ကာယနာနိရောဓိဋ္ဌလာဆိုတော့ကာမစနဲ့ရူပစကတော့တစ်ဖက်ရဖြစ်ပြီးအဲဒီတော့ဘုန်းကြီးတို့ကာမဥနဲ့ရူပဥကတစ်ဖက်ရဖြစ်ပြီးပေါ့ဒါကြောင့်မလို့ပိစောကာရံဥပပိစ္ဆာဒါနအဲဒီကာမစတဲ့ဝိကလာဝုတော့အစကုကာနာကာမဝဆရံဥပပိစ္ဆာသောဒါနတိတ္တတ္ထသောဒါနနိရောဇိတံနောဇတိတ္တတ္ထသက္ကာနနိရောဇတိသစကုကာနာသောဒါနတိတ္တတ္ထသောဒါယနေဇာနိရောဇိတသက္ကာနေဇာနိရောဇတိကောက်တော့သုဒ္ဓဝါဒသုဒ္ဓဝါဒပြိနိဗ္ဗာန်နာတော့ခွင့်တို့2မျိုးကောက်လို့ရတယ်ပေါ့လေသို့တော်လည်းပဲ2မျိုးပဲကောက်ပါဝ
Nulama Busan and Danitamboy Yaga, you bought it up, is a madam reason to go to the day that. A total of Gamaza, you day, being at the news for the Durawada, Brini Bandapido. Durawada Brini Bandapido, Nagami for another Rambogua Durawada, Abu Yai. You are Durawada son dab. You bought it up, is a madam, Sudi to go to the day, Dabo. Hello, Bob. At a Tega Gama San and Rubaza Guro. Never yabo. A bizogara suti banana that the day beans are dinda. A son of the Gamaza, you do bring in at the Mingus Wado. That's a good bizogara son that with the Buddha and Bogoli of the Rambogoli of Dua. Toda Wada Jena Bizogara and decided only Yai Dandiaga no Dayai. Vidoma Busan is the Itambu Yaga Kama Una Rubau. Bizogara Britani banana that the day beans are dinda. Kamzakala do the condesi lazily over in at the Mingus Wado. Bizogara, Babizanda Pido, Buddhist and Bokulia, Abdabogo Dona Dora Wada Jena Bizogaran, said the bone. Hello. The Obara and Domason, Satana Machik Gondo, about Obariga, so on Dabido, Dode, Buzin Boko, that is a cover. They got Babizanda, Dode, Dude, Buzin Boko, Sakana. But show me Suri Dando. And did the Gamadiga, Babizana, with the Dode, Dude, with Boko, to a Belevo Maruda, Bobadina, Winibadiga, Dudas, who are those to do Maria, the Gamma, the Chop, on Yai. And you know, Madame Dali, Yai, Dandiaga, now Dayai. It is Yakomado, Lodugo, called the body. Hello, Asikuga, come out of the Rats on that with the Dogudi, I do the Bogudua, come out of the Chop, on Yai, Hoga. สวัสดีเหมียรอตรัสสุญญาบีโลยากောက်เสียด้วยอยู่ซะเลยบ่อะไรเลยสุดเลยบ่พอบีอริกะหุซาลีโกไกลตะไกอุจโจทีอ่ะเปปูโซจีอ่ะอ๋อบ่เห็นมั้ยเปียยะตายะตาสักกะเยระนันยุตติตะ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 ตอระอุตตายะระนันยุตติตาติตุฏฐาวาติปริณิพพานตานันติตันตะตะสักกะเยระนันยุตติโนตะติตันตะตะตุฏฐาวาติปริณิพพานตานันติตันตะตะ อิตริตันตาสกุกานังสงวนทานังตีตันตะตะสกายรณีสันยุตติโตตายรณีสันยุตติฏฐายะตวะปานายะตะโตตายรณานิยุตติฏฐาตะตะตะสกายรณานิยุตติฏฐิอิโสการังอุปปิสัตตานังอาสกุกานังกามาวาสระสงวนทานังกามาวาสระสงวนทานังตีตันตะตะโตตายรณานิยุตติฏฐา ตาสกุกานะสงวนทานังตีตันตะตะโสตายรณีสันยุตติฏฐาสกายรณีสันยุตติฏฐาอนุโลมาปุจจาตานิตัมปวิยากาอุปาปิญจมะสันสุติเตตะกุเสตะเตตินตาอสงตุนโตกมะสายุตุอิเป็งกะกะนะตะมิภิสุวาโตตุฏฐาวาตาปริณิพพานตาภิโตอนาคามิผละตัมปุกุอรัตตะผละตัมปุกุรุอาตุฏฐาวาตางาปุยาอิปิญโสวะกา ปิญโสวะการะปิญโสวะการะปิญโสวะการะสุติปนาราตาเสตติปิญสะเตนตาอสงตุตอกมะสายุตุอิเป็งกะกะนะตะมิกิวุสวาตอตาสกุกาปิญโสวะการะสงวนตาภิโตปุตุเซนปกโกลียาผละตันปกโกลียาตุอาตุฏฐาวาตะจินตอปิญโสวะการะนะสะตะบงและยาอิตันตยากานอกตายาอิตริโลมาปุจจาตานิตังปุวิอยากาปิญโสวะการะปริตานิปนาราตาเสตติปิญสะเตนตากมะสะกะละ 3 ทีคน 4 ทีดีดู ဥပါရကနာသမိကိဝုသောအပ္ပိသန္တာပြေသောပုတ္တဇင်ပုဂ္ဂိုလ်၄ရောအပ္ပရတံပုဂ္ဂိုလ်၃ရောက်တူအာသုဒ္ဓဝါဒကျင်သောပင်သောကာရနစ္စတဘုံစကစကယရဏအဖြစ်စကယနာမဖြစ်ပါဘူးအာသကုကဟုတ်ဟာဝုကလကောင်းမလို့လားရှင်းပါဝုကလကောင်းမလားဗျာဝုကလတော့ရှင်းမဲ့ခေါ်လိုက်ပါတော့အာသကုကကာမဝါဒရဆောဝန္တာဖြစ်သောဟုတ်ပါဗျာအာသကုကကာမဝါဒရ ကာမဝတ္တရ၆ပုံကာမဝတ္တရ၆ပုံရာဤအနုလောမအနုလောမတန်တရားလေးရာဤတန်တရားကနောက်သာရာဤပါဗျာဟုတ်ပြီအဲ့လို့ဆိုတော့ဘုန်းဘုန်းတို့ခေါင်းကတော့သုဒ္ဓဝါဒစနဲ့အတင်းသာဥစာအရုပဥစာကြံတယ်လို့ပဲဘုပြည့်စံတရားသုဒ္ဓဝါဒဥနဲ့ အတင်းတဥ္စာအရုပဥ္စာကြံတယ်ပေါ့ဒါကြောင့်သုဒ္ဓဝါဒပိစိလိတန်တရားကျွင်းကသုဒ္ဓဝါဒဥပပိသန္တနာအတင်းယတ္တနာအရုပနာဒေတန္တထအဲစက္ကယနေသာနာနိရောနာနိရောစတိသောတယနေသာနာနိရောစိတ္ထလို့ဆိုရလိမ့်မယ်ပေါ့
ောက်တဲ့ခါကျလို့ရှိရင်လည်းပဲယူပါဝဇ္ဇပိစမဇာပိဋ္ဌံတိစိတ်တုစေတေတိဒိန္ဒသံဝဇ္ဇကလ၄သိတို့ယူဥပါဒကနာတမေကုဆိုတော့သောတာဝတ္တဥပပ္ပဒနာဖြစ်သောအနာဂါမိဖလတံပုဂ္ဂိုလ်ဟောသောတာဝတ္တ၅ဘုထဏကနံပါတ်၄ဒိန္ဒဥစ္စ၃အရုပဥစ္စကောင်းမယ်ပေါ့အတိယတာဥပပ္ပဒနာသောတာဖြစ်သောသူရိပုဇဉ်ဘုရားဒိန္ဒဘုအရုပဥပပ္ပဒနာသောတာဖြစ်သောတိပုတုဇဉ်ဗရဏပုဂ္ဂိုလ်ရောက်တော့အရုပ၄ဘုံရရဤဆိုတော့ကံတရားဤဥစ္စာတွေကပဲဆက်ပြီးတော့ဒီမှာဟောယူသားမအောင်ဒီတနေ့တန်မြတ်ရယတယတယတသစ္စာတော်ဘောဝိဘဘောတန်မြတ်ကျွန်းနေပဲဆိုရပါဘာတန်မြတ်ကျွန်းနေကမှာမှာပြသုတ္တဝါသံဥပပိသဒါနာအတိညာတ္တဒါနာအရူပနာတေတံတတာသက္ကာယရဏနုပိသက္ကာယရဏနုပိဇေနုပိသက္ကာယနေသာနုပိဇေတိသောတာယနေသာနုပိသိတာသစ္စေနေသံတရားချင်းယာကဝိပါဝစ္စပင်သမသံပရိသန္တိစိတ်တကုစေတသိက်တိန်တာကမဇကလလေးသီးတို့ဤဟောပါရခဏတမိယုသဝသောသုတ္တဝါသဥပပိသံတဖြစ်သောအနာဂါမိဖလတံပုဂ္ဂိုလ်တို့အားသုတ္တဝါသ၅ဘုံအတ္တညာတာဥပပိသံတသဝန္တဖြစ်သောသူပတိအားဟိပုထုရှင်ပုဂ္ဂိုလ်တို့အားအတ္တညာတာဘုံအရူပဥပပိသံတသဝန္တဖြစ်သောတိပုထုရှင်ဖလတံပုဂ္ဂိုလ်၄ယောက်တို့အားအရူပ၄ဘုံညာယူပါဖျာအော်ဘီဖုန်းတို့ဒီရောက်ဆရာတော်ကြီးကတော့အဲ့ဒီတော့ခုနစောစောကပြောသလိုပဲဥပကုပင်ပင်ကုဥပပြောင်းတို့ဒမလင်ဒီရောဒဆိုတဲ့အတိုင်းပဲဥပပိသန္တရာတွင်သောဝန္တသောဝန္တရာတွင်ဥပပိသန္တလဲလဲပြီးတော့ဟောနိုင်မတော့ကြောင်းနဲ့မဆိုတော့ဘီဆိုပြီးတော့ညွှန်လိုက်တော့တယ်အဲ့လိုညွှန်လိုက်တဲ့ဆိုတော့ဖုန်းတို့ကတော့ဘုန်းကြီးတို့ရဲ့တပည့်ကြီးဟိုပြောခဲ့ပြီးဟောခဲ့ပြီးဆိုတာရတော့နည်းနည်းတော့စမ်းသပ်အောင်ပါဖြစ်မှာကဲဥကြော်ဒီဟောလာအစမ်းသခံနေမှာမလားခံနေပါလေဗျာဒီဘက်ကစတယ်ဟောဘီဟောဘီဒီကကြီးရေအဲဖုံးပြောပြမယ်ခုသက္ခာနာမူလေးကိုလည်းဆက်သွားမယ်သက္ခာနာမူသက္ခာနာနိရောဓတိချုပ်ဆဲဆိုတော့ခုနသက္ခာနာမူတမူလုံးကတော့ကာမစရူပစသုဒ္ဓဝတ္တစရမယ်အဲတတ္တခန္ဓာနာနိရောဓစိတ်ထလာဆိုလို့ရှိရင်ဒီကကြီးရေဌာနကကာမစတခုပဲလိုက်နိုင်တယ်ဆိုတော့အဲ့မယ်ဘယ်လိုထုတ်မလဲယူပစနဲ့သုဒ္ဓဝါဒစကိုဘယ်လိုထုတ်မလဲဟောစတာသုဒ္ဓဝါဒထုတ်မှာဟုတ်တယ်ပေါင်းပြီးတော့ယူပဝါဒစောအနန္တပေါင်းပြီးတော့ထုတ်မယ်ပေါက်တဲ့ခါကျလို့ရှိရင်တစ်ဖက်ရောက်ပေါက်တဲ့ခါကျလို့ရှိရင်ယူပသုတိ၅ခုစေတသိက်ဝိသတိန္ဒသုဒ္ဓကမ္မဇယုတ်ဇီဝတ္တနဝကကလယုတ်တို့ဤအဲသုဒ္ဓကမ္မဇယုတ်တို့ဤပင်ကကနတမိဟုဆိုတော့ရူပဝါဒရသောတာဖြစ်သောအတိပုတ္တဇဉ်ပရဏပုဂ္ဂိုလ်၄ယောက်တို့အားသဘိကကြတော့အတိယတ္တယူသောရူပ14ဘုံရာယီ15ဘုံရာယီလို့ဆိုမယ်ပေါ့အတိယတ္တမပါဘူးပေါ့နော်သောတာဝတ္တစနဲ့အဲရူပစမောလတဲ့အတွက်ကြောင့်မလို့ဘုရားရူပစကဝေဖို့တံယူပါဒရ10ဘုံရေသောတာဝတ္တစကသောတာဝတ္တ5ဘုံဆိုတော့ရူပ15ဘုံအတိယတ္တညာရူပ15ဘုံကောက်မယ်ပေါ့ဒီဂိုင်းသဘောပေါက်လားဗျာဟိုဟာစရည်ဆိုတော့ဟိုဟာအပိအပိစနစ်ကြလို့ရှိရင်လည်းပဲဒကာကြီးရေဟိုအာပိစနစ်ကြလို့ရှိရင်လည်းပဲဟိုပရိလောမကြလို့ရှိရင်လည်းပဲခွင်တို့အဲ့မဲ့ကာမဝဆရာဥပပိစ္ဆန္ဒနာနဲ့အာသကုကာဏကာမဝဒနာဆောင်းဒနာထုတ်မယ်ပေါ့အဲပိစနစ်ကြလို့ရှိရင်လည်းပဲဒကာကြီးအဲ့ရူပဥနဲ့သုဒ္ဓဝတ္တဥပေါင်းပြီးတော့ရူပဝဆရာဥပပိစ္ဆန္ဒနာလို့ထုတ်ပြီးတော့မှအတ္တတ္တနာအရူပနာလို့ထုတ်မယ်ပေါ့ရူပဝဇ္ဇံဥပဝဇ္ဇံတဏ္ဏကသုဒ္ဓဝတ္တဥနဲ့အရူပဥပေါင်းလိုက်မယ်ပေါ့အဲဇေယျပဲကြည့်ထားကြနော်ဟုတ်လားအလေးပေါင်းအောင်ထုံမယ်ပေါ့အလေးကောင်းအောင်ထုံမယ်ခွင့်ပြောရသဘောပေါက်လားဒီကကြီးပါတယ်ဗျာစရင်ပေါ့နော်အပြီးကပြီးကပြီးအဲ့ဒါခွင့်တို့ဒီဘက်ကြီးအလုံးမဲအလုံးမဲသဘောပေါက်ကြရမယ်ပေါ့ဟိုမရှင်းသေးဘူးဆိုရင်တော့လှမ်းပြီးတော့မေးကြအောင်မရှင်းသေးဘူးဆိုရင်လှမ်းပြီးတော့မေးကြအောင်ပေါ့အဲစကုရူပတော့ရှင်းတဲ့ပေါ်လေးဒါသုဒ္ဓဝါဒပြိနိဗ္ဗာန်တနာဆိုတော့သုဒ္ဓဝါဒစကုအဲကံတဲ့ကမ္မစရူပစကုတော့ဣတိရေတံတသကုကဏ္ဍသောတနာလို့ပဲထုတ်တာပါပဲဒီပြိလောမကြလို့ရှင်တော့လည်းပဲထုံးစံနေမယ်သူကဒီယတ္တဝပါဏယထရူပနာနိရောဇိတာဆိုလို့ရှင်ကမ္မဥစ္စာရူပဥစ္စာအတ္တိတဥစ္စာအဲရရပေါ့အတ္တိတဥစ္စာပါရရပေါ့ဒါလေးသဘောပေါက်အောင်ပေါ့အဲတတတဇက္ခန္တနိရောဇတိလားဆိုတော့ဒီဇောကရဥနဲ့အာသကုကပြီးတော့မှအတင်းတက်တဲ့
နိယတ္တဒါနလေးထည့်လိုက်မယ်ပေါ့ခုနကတည်းကအဲပစ္စနိကတော့သုဒ္ဓဝါဒဥပပ္ပဇံဒါနနဲ့အဲအရူပနာမဲ့ကျန်တော့တယ်လို့ဒီလိုလေးသဘောပေါက်ရမှာပေါ့ဒီလိုလေးသဘောပေါက်ရမှာအဲ့လိုလေအဲ့ဒီတိုင်းနဲ့သဘောပေါက်ရမှာပေါ့အဲဆိုတော့ဘုန်းကြီးတို့ဆက်ပြီးတော့ဘုန်းကြီးဒီတိုင်းပြောမယ်ဒီတိုင်းပြောလိုက်မှာပေါ့လေအဲ့ဒါတကယ်လို့သက္ခာဏမူမနာနာမူဒီဆိုရင်ဒီသုဒ္ဓဝါဒပြိနိဗ္ဗာန်ဒါနကတော့အဲ့ဒါတစ်ဖက်ရပဲတစ်ဖက်ကတော့ဣတိတေတံဘယ်လိုဣတိတေတံသစ္စကုကာဏဇောဒါနဒီနန္တထလို့ပထုံးမယ်ပေါ့အပြီးတော့မှပြန်တဲ့ခါကျလို့ရှိရင်ယတ္တဝါပါဏကတ္တမနာနာဒီလိုသိထားဆိုလို့ရှိရင်ကာမစရူပစအရူပစအရူပစရရပေါ့လေအဲဝါဥစ္စဒီလိုသိထားဆိုလို့ရှိရင်ကာမဥစ္စရူပဥစ္စအရူပဥစ္စဆိုတော့ဟိုမဲ့မနာအောက်ကတုံတုံတုံရှိတာပေါ့တုံတုံတုံလုံးအပြည့်ရတာပေါ့တုံတုံလုံးပြည့်ရတယ်ပေါ့အဲတုံတုံလုံးအပြည့်ရတဲ့ထက်ကတတတတသက္ခာဏနိရောဓတိလားဆိုတော့ဘုန်းကြီးတို့ကာမဥရူပဥအရူပဥအဲ့ဒီမလဲနိုင်အဲ့ဒီမလဲနိုင်ပေါ့အဲ့တော့ဘယ်လိုထုတ်တယ်လဲဆိုလို့ရှိရင်တော့ပိစောကာတံဥပပိစံဒါနံအသကုကာဏကာမောတရာသောဒါနအရူပနာအရူပကျတော့ဥစ္စာလုံးပေါက်ထုတ်လိုက်တယ်ပေါ့အဲ့လိုလေးထုတ်လိုက်တယ်ပေါ့အဲ့လိုဒီထုတ်လိုက်တယ်ဒီဟွာတွေကကာမစနဲ့ရူပစတို့ကနှစ်ဖက်ရဖြစ်မှာမလို့အဲ့လိုဒီထုတ်လိုက်တယ်ပေါ့အဲ့ဒါလေကျိုးရတယ်လို့မှားမယ်။ဘယ်ရတော့ဣတိတံဖြုတ်ကာမစနဲ့ရူပစကိုတသကုကာဏသောဒါနလို့ပဲထုတ်မယ်ပေါ့။တသကုကာဏအဲကာမမူမနမူလီပေါ့။ကာမမူကမနမူလီအဲ့တော့ပစ္စနိကြလို့ရှိရင်တော့ဘုန်းဘုန်းတို့ဗာကျန်တာလဲဆိုလို့ရှိရင်တော့ပစ္စနိကတော့ဘုန်းကြီးတို့သုဒ္ဓဝတ္တဥယေသုဒ္ဓဝတ္တဥယေအတိညာတဥစာယအကုန်လုံးချန်တယ်ပေါ့။ရန်သောတာဝတိပရိနိဗ္ဗာန်ဒါနာပေါ့အတိယတ္တဒါနာပေါ့အဲ့လိုထုတ်လိုက်မှာပေါ့အဲ့တော့ခွင်းတို့အနေနဲ့ကြည့်သားကြည့်လိုက်ပါဦးလေသက္ကာနာမူမနာနာမူဟုတ်တယ်သောတာဝတိပရိနိဗ္ဗာန်ဒါနာအတိယတ္တဒါနာလို့ပဲအဲ့လိုထုတ်ရတယ်ပေါ့ဟုတ်ပြီအဲ့တော့သက္ကာနာမူဓမ္မာနာမူဒီသွားမယ်ပေါ့သောတာဝတိပရိနိဗ္ဗာန်ဒါနာတော့တစ်ဖက်ရပဲတစ်ဖက်ရတော့အဲ့ကာမစနဲ့ရူပစကိုဣတိတေတံတသကုကာဏသောဒါနလို့သောသောထုတ်ကောင်းမှာပေါ့လေ။အဲပြီးလို့မှကြာလို့ရှင်ယတ္တဝပါဏယထဓမ္မာနန္ဒီရုစိတ္တဆိုတော့အလေးစုံရနေပေါ့လေ။လေးစုံရနေတဲ့ဆိုတော့ဘုန်းကြီးတို့ဒီမှာအဒီဟာလေးလက်သတိထားအောင်ပေါ့လေ။အဲ့ဒီတော့ဓမ္မာနမူလီမှန်တယ်များပေါ့။ဒါကြီးရတာလေးလက်ရေးထားအောင်ပဲဓမ္မာနမူလီဒီရောဒဒီရောဒရဲ့ဓမ္မာဓမ္မကုလောကာတဓမ္မမူလီတန်းရဲ့အဲ့ဒီပရိလောမမှာတပိတံဥပပ္ပဇာဒါနာစသဖြင့်ထုတ်မယ်ပေါ့ဟောလားအဲ့တပ္ပဒါနာနဲ့ထုတ်မယ်ဒါပုဂ္ဂလတန်ဟောမယ်ပေါ့နောက်ကျတော့အသကုကဏသောဒါနာလို့ပဲဟောမယ်တပိတံသောတပိတံဥပပ္ပဇာဒါနာအသကုကဏကာမောသရမပါဘူးကာမောသရပါရင်အဲ့နောက်ယူပဥရောအတ္တိတဥရောပြုတ်သွားမှာကြောင့်လို့ဟောလားပြမပြအဲ့တော့ခုဓမ္မနာမူလီမန္တမြတ်တို့ဟာလည်းပဲအဝိဒံဥပပ္ပဇာဒါနာမှာစ၍ထုတ်တယ်လို့တို့သဘောပေါက်ဓမ္မာနမူတိတိုင်းမူတိတိုင်းအဲ့လိုလေးတွေသဘောပေါက်ပေါ့ဒီဥပ္ပါဒါတို့ကဟောခဲ့တယ်လို့ပဲဘုန်းဘုရားပါဠိတော်မှာဆိုလို့ရှိရင်ဂါဏမူမှာဆိုလို့ရှိရင်လည်းပဲဂါဏမူရူပာဏမူတိအနာနမူတိဓမ္မာနမူတိလို့ပဲအဲ့လိုပဲဟောတယ်ပေါ့လေအဲ့လိုဟောတယ်လို့ဖတ်ရမယ်ပေါ့အဲ့တော့ရူပါဏပြီးပြီဆိုလို့ရှိရင်တော့ပါဠိတော်မှာတော့အဲ့တော့ရူပါဏမူလီခေါ်တယ်ရူပါဏမူခေါ်ပြီးဆိုလို့ရှိရင်မူလီကတော့ခုပဲပေါ့လေဒီပါဠိတော်ထဲမှာတော့အဲပါဠိတော်ထဲမှာတော့အဲ့ဓမ္မနာနာမူလီနဲ့ဓမ္မနာမူလီခေါ်တယ်ပေါ့နောက်မနာကြလို့ရှိလို့ရှိရင်တော့ဘုန်းကြီးတို့ဓမ္မနာမူလီတစ်ခုပဲကျန်တော့တယ်ပေါ့ဓမ္မနာမူလီပဲကျန်တော့တယ်အဲ့တော့ဘုန်းကြီးတို့အနုလောမမှာတော့ဘုန်းကြီးတို့သုဒ္ဓဝါဒပြိနိဗ္ဗာန်ဒါနာပဲတစ်ဖက်ကတော့ဣတိရေတံတသစ္စေကနာသောဒါနာလို့ဟိုတော့တသစ္စေကနာဥပပ္ပဇ္ဇနာဟောခဲ့တာ။ဒီဟာတသစ္စေကနာဥပသောဒါနာလို့ခေါ်မယ်။ပြိလောမကတော့ထုံးစံနေမယ်တပိတံဥပပ္ပဇ္ဇနာ။အတင်းသစလေးကိုတော့အာသစ္စေကနာသောဒါနာလို့ထုံးမယ်ပေါ့။အဲ့တော့ပိစနိကဘာကျန်တာလဲဆိုလို့ရှင်သုဒ္ဓဝါဒဥပပ္ပဇ္ဇနာပဲကျန်တယ်။သုဒ္ဓဝါဒဥပပ္ပဇ္ဇနာလို့
channel ပေါ့ဒါကတော့ဘုန်းဘုန်းတို့ဒီဒီရောဒဝါဒရဲ့ပန္တိပုဂ္ဂလောကာသပေါ့ဒီရောကောဝါဒရဲ့အဲ့ဒါပန္တိပုဂ္ဂလောကာသပေါ့အဲ့တော့ဥပါဒနိရောဓလေးကိုအကြောင်းကိုနည်းနည်းပြောပြအောင်မယ်ဥပါဒနိရောဓဟိုခွန်ကြီးတို့ဒီဟာဒီတစ်ခုတည်းပြောနေတာမဟုတ်ရှိရှိသမျှတွေအကုန်လုံးပြောပြနေနော်ရှိရှိသမျှတွေအလုံးအကုန်လုံးပြောပြနေတာဖြစ်တယ်အဲ့တော့ဘုန်းဘုန်းတို့ဥပါဒနိရောဓရဲ့အတိတ်ပုဂ္ဂလောကာသရိုးရိုးကတော့ပြောခဲ့ပြီးအားလုံးရာခိုင်နှုန်းပြည့်တူတယ်အဲ့ဒါဘုန်းကြီးတို့ခန္ဓာအာဏဓာတုသစ္စာတင်္ခါရဓမ္မအိန္ဒိရိယအဲဓမ္မပေါ့လေအိန္ဒိရိယဆိုအဲ့ဒါတန်ခါန္ဓာတင်ထေရှင်တို့ကများလို့ဖြုတ်ထားခဲ့တယ်ပေါ့အဲ့လိုလေးရှိတယ်အဲ့ဒါမှလို့ဘုန်းကြီးတို့ဒီအကောင်လုံးတူတဲ့အတွက်ကြောင့်မလို့အတိတ်ဝါဒလည်းမထုပြီးဆိုတော့ရာခောက်ကလည်းမပေါ်ပြတော့ဘူးဘုန်းတို့ကပါဠိတော်ကိုကြည့်အောင်ပေါ့အဲ့တော့ကြည့်အောင်ဆိုတာကြတော့ဘုန်းကြီးတို့ပါဠိတော်အနေနဲ့လည်းပဲဘုန်းကြီးတို့အဲ့ဒီတူပြီးဆိုပြီးတော့ညွှန်လိုက်တယ်ပေါ့အဲ့ဒီအဲ့တော့ရှင်ဘုဥပါဒဝါဒနဲ့တူတယ်ပေါ့လေပြန်ပြောမယ်ဒါလေးကိုအတူတွေကိုပြန်ပြောမယ်ဥပါဒနိရောဓရဲ့ပန္တိပုဂ္ဂလပဲဖြစ်ဖြစ်ပန္တိပုဂ္ဂလောကတာပဲဖြစ်ဖြစ်အဲ့ဒါဥပါဒဝါဒနဲ့တူတယ်လို့မှတ်ရမယ်အဲ့ဒီရေးထားကြဥပါဒနိရောဓရဲ့ပန္တိပုဂ္ဂလောပန္တိပုဂ္ဂလပဲဖြစ်ဖြစ်ပန္တိပုဂ္ဂလောကတာပဲဖြစ်ဖြစ်ဒါကြီးဘာနဲ့တူတယ်အရဝါဒနဲ့တူပါတယ်ဗျာဥပါဒဝါဒနဲ့တူပါတယ်ဟုတ်ပြီနောင်ကြတော့ပြောလိမ့်မယ်ခွန်ကြီးတို့အဲ့ဒါကဥပါဒနိရောဓရဲ့ဒီနာပုဂ္ဂလဥပါဒဝါဒရဲ့ဒီနာပုဂ္ဂလောကတာတွေကနိရောဓနဲ့တူတယ်လို့နောင်ကြတော့ပြောလိမ့်မယ်အဲ့ဒါကိုယ်ကိုယ်ပြပြခေါ်ခေါ်ရှာရှာအသေးစားမှမလွန်မအောင်ဆွဲထားရမှာပေါ့ကျမဗျာကျမဗျာတိနာကတော့နိရောဓပန္နာပန္တိယကတော့ဥပါဒါပါဗျာဟုတ်ပြီဟုတ်ပြီကရတာပြီလူစုံတွေကကြီးရှယ်ကရှယ်ရှားသွားပြီခိုင်ဘုန်းကြီးတို့ဒီအတိတ်ပုဂ္ဂလောကတာကြီးပြီးလဲကြရအောင်ဘုန်းကြီးတို့တပည့်တွေဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းဗာလိကိုတော့ပြန်ပြောပြပါအောင်ဘုရားလို့လျှောက်ကြအောင်ပေါ့နော်ဒါလျှောက်ပါအောင်မတိလို့ရှင်ပြန်ပြုတ်ပြမယ်မပြောဘူးဆိုရင်တော့ခွန်ကြီးတို့ကအဲစာမျက်နှာ50ရာအနဂတပုဂ္ဂလကိုပြောတော့မှာဖြစ်တယ်ပေါ့ဒါဘယ်သူများပြောကြအောင်မလားပြောကြအောင်မလားအဲဟောဘီအရာလေးတွေမှတ်သားထားမယ်နောက်ကြတော့မေ့သွားတာနော်အကြောင်းမျိုးမျိုးကြောင့်ဘုန်းကြီးတို့မေးသွားတာဘုန်းကြီးတို့တတူရလည်းပဲအကောင်းဆုံးဒုစရိယာလည်းပဲအဲဘုန်းကြီးတို့ကရူပံဘိက္ခုအနတ္တဆိုလိုပဲတင်ညာနတ္တပဲဟုတ်လားတင်ညာနတ္တလည်းမှတ်ထားတဲ့တင်ညာလေးကကြာတော့ပြောက်သွားတတ်တယ်ဒါကြောင့်မလို့စာအုပ်ထည့်ရေးထားတယ်ရုပ်ထည့်ပြောရင်တော့စာအုပ်ထည့်ကြအောင်ဒီကဥကြောတည်းဘယ်လိုပါလဲရင်ပါတည့်ကပြောရင်တော့စာအုပ်ထည့်ရှာမှာပါဗျာဟုတ်ပြီဟုတ်တယ်အဲ့လိုလေးရှိတယ်ပေါ့ဟုတ်ပြီဘုန်းကြီးတို့ကိုစာမျက်နှာ50ကိုလာမယ်စာမျက်နှာ50လာမယ်ဒီကကြီးဥကြောချေရေးအိုက်မယ်ခေါင်းစည်းလေးကဘလူးတတ်ထားတယ်စာမျက်နှာ50ရဒီကကြီးအာရဏဥပါဒအနာဂတပုဂ္ဂလပါဗျာဟုတ်ပြီဒီကကြီးအဲ့တော့ဒီဇယကကိုးဝါဒပြီးမယ်လို့မှတ်လိုက်ကိုဝါရကိုဝါရတော်မှာပဲဒီကကြီးရေအဲ့ဒါပုဂ္ဂလောကကျန်စန်းကြီးတွေအားလုံးတူမယ်ပေါ့ဟုတ်လားမှန်ပါဗျာနာတော့အန်ဒီဇာကိုအားလုံးကြည့်ကြပါလားရောက်ပါပြီခင်ဗျာဟုတ်ပြီဒီဇာလေးကိုကြည့်ကြမယ်ဇာလေးကိုကြည့်ကြမယ်ဆိုရင်ဇာက1 2 3 4လို့ရှိတယ်1 2 3 4လို့ရှိတော့တက်ကကာမဘုံနဲ့နောင်ဖြစ်ပြန်ကောင်းတဲ့ကာမရူပအရူပအတ္တ
အဲကြောင့်မလို့ဘုန်းကြီးတို့အနာကဆတဘာလုံးဖြစ်လေတန်ရတယ်ဘူပါယရဏမှာတပါအာနာဆတဘာလုံးဖြစ်လေတန်ရတယ်ဆတဘာလုံးဖြစ်လေတန်ရတယ်လို့မှတ်ရမယ်နောက်နံပါတ်2တော့ဖြင့်ဒီနဖရရိယနာဂတပုဂ္ဂလဆိုရင်တခါယူကြတဲ့ရေပါဗျာနာဂတပုဂ္ဂလလို့ကြံကြလိုက်လို့ရှိရင် ရှင်မိုက်ကတက်တဲ့ပုဂ္ဂိုလ်ရဲ့ရင့်ကျက်တဲ့စိတ်ကဘယ်လိုဖြစ်ရမလဲအနာဂတပုဂ္ဂလလို့ကြားလိုက်လို့ရှိရင်ရိုးရိုးဝါဒဟာနဖေဟာအိဒိဒိတံပဲဟုတ်လားအစ်မကဲဒီနာပုဂ္ဂလမှာဆိုလို့ရှိရင်လည်းပဲအိဒိဒိတံပဲဒီနာပုဂ္ဂလနုလုံပေါ့အိဒိဒိတံပဲလာမယ်ပေါ့ဒါကတော့ချွင်းချက်ရှိတယ်ဒုက္ခအဲဒီသစ္စာရမယ်ဒုက္ခမကသမှုရိယမကမတပါးပေါ့အဲ့ဒီမှာတော့အိဒိဒိတံမထွက
ာရမိတ်မှာလည်းပဲဒီလိုပဲဣတိရံထွက်မယ်လို့သူမှတ်သားခဲ့နဖရကိုတော့ဖြင့်အနာဂတပုဂ္ဂလဟောပြီဟေအနာဂတပုဂ္ဂလဟောပြီဟေလို့အတန်ကြာတာနဲ့နဖရကိုဣတိရံဟောရမယ်လို့အဲ့ဒါလေးသိထားရမယ်မှန်ပါဗျာဟောတော့မလားဒီကကြီးမှန်ပါဗျာအဲ့တော့ချွေတကုံဘုရားကြီးဆိုတော့ချွေတကုံလို့တန်ကြားလိုက်တဲ့ဒီကကြီးပြမလုံးကိုကိုတော်ကြီးလားလို့အာယုံပြုစားလူသေးလားမလူပါမလူပါဘူးခင်ဗျာဟာဘီချွေသားတောင်ကြီးမြတ်ထွက်နေတယ်လို့ပြထွက်နေတယ်လို့ဟောလားမှန်ပါဗျာအဲ့လိုမြင်နေရပြနေသိနေရဆိုတော့အဲ့လိုပဲမာမုနိဘုရားဆိုတာနဲ့ပဲချွေတကုံဘုရားကြီးလို့စူးစူးမှုမှုမြတ်ထွက်နေတော့ဒါဇေဒီလားဆိုပဲဟောမလို့ပြမလုံးကိုဘုရားဘုရားကိုတော်မြတ်ကြီးဟောလားမှန်ပါဗျာအဲ့လိုတည်ရတယ်လို့ပဲပေါ့ဘုန်းကြီးတို့ကအနာဂတပုဂ္ဂလဆိုလို့ရှိရင်အတန်ကြားလိုက်တာနဲ့ဘုန်းကြီးတို့တူရှင်းကြအောင်လုပ်ရမယ်။အတိညာနဲ့ရှင်းကြရမယ်ပေါ့။ဒီတိုင်းနေလို့ထိုင်းနေလို့ကတော့ဘုန်းကြီးတို့အသက်သာကြည့်တယ်အတိမကြည့်ဘူးပေါ့။ဟုတ်လား။မှန်ပါဗျာ။အဲ့လိုလေးလေ့ကျင့်ရမယ်။အသက်သာကြည့်တယ်ဘာမကြည့်ရအောင်။အတိညာမကြည့်ဘူးဖြစ်ပါဗျာ။အသက်ကြည့်ပြီးတော့အတိညာမကြည့်ဘူးဆိုရင်အသေးပြာမရှိဘူး။အဲ့ဒါဘုန်းကြီးတို့အဲ့ဒါတန်ဖိုးမရှိဘူးပေါ့။ဟုတ်လား။ဒါကြောင့်မလို့ဒီရမိုက်တင်တဲ့အခါကြလို့ရှိရင်လည်းအဲ့လိုလေးသိရ။ဟောပြီဘုန်းကြီးတို့အဲအကြောင်းမလို့နဖေးရတော့ဣတိတံပဲပေါ့။နမနိကတော့ယူပဘုံတို့ဖြစ်ယူပောဒရဘုံတို့ဖြစ်ပရိနိဗ္ဗာန်ပြည့်တဲ့တော်ဆိုတော့အဲ့မဲ့သွားမှာကာမလည်းသွားမယ်ယူပချင်းချင်းလည်းဖြစ်မယ်။ဆိုတော့သူ့ကိုတော့ရေယူပါဝဇံဥပပတိတော်ပရိနိဗ္ဗာန်ရေတန်းဒီဒေတာလို့ထုံးမယ်။နောက်နံပါတ်၃အဲသူကတော့၅ခုဖြစ်တဲ့တန်း၅ခုကဘုန်းကြီးတို့၆ခုရောသွားတယ်ပေါ့လေ။ကာနာဒိဋ္ဌိယပေါ့ကာနာဒိဋ္ဌိယတို့အတွဲပေါ့ဟုတ်လားကာရဝဉ္ဇဉ်တွေဇေမဝဉ္ဇဉ်တွေကာယဝဉ္ဇဉ်တွေဆိုရဲ့အတွဲအဲ6ခုပြုတ်သွားတော့5ခုကျန်တယ်ပေါ့နော်ညီမပါဗျာရူပအရူပဘုံတို့ဖြစ်ပြိဋိနိဗ္ဗာန်ပြုလိုက်တဲ့တော့ကာမရဲ့အဲသူပကံရူပဆိုတာကိုယ်ဘုံရဲ့ပေါင်းပြီးတော့မှအဲ့ဒီကိုသွားမှာအဲ့ဒီတော့ပေါင်းပြီးတော့သွားမယ်ပေါ့နောက်အရူပအချင်းချင်းရဲ့ပေါ့အရူပအချင်းချင်းရဲ့ဆိုတော့အဲ့ဒီကဥစ္စာတော့ရေအရူပံဥပပစိတ်တော်ပြိနေပါယတန်ဒီဒေတာလို့ထုတ်မယ်ထုတ်မယ်ပေါ့နံပါတ်၄ကတော့ဘုန်းကြီးတို့ပစ္စည်းမဘူဝိကာပေါ့အဲ့ဒါပစ္စည်းမဘူဝိကာလဲကာမပစ္စည်းမဘူဝိကာဒီပေါ့ပစ္စည်းမဘူဝိကာအရူပပစ္စည်းမဘူဝိကာလို့ရှိတယ်ဒီကကြီးရေကိုကာမဆိုတော့ဘယ်ဟာနေရောအမိအမိရောက်ကကာမဒီကကြီးတွေ့လားအဲ့ဒီမှာတွေ့ပါလေဗျာကာမောက်ကအဲ့ကာမကဒီမဲ့၄မျိုးကွဲပြားနေတယ်တဲ့အနာဂတ်ကိုမြှောက်လိုက်လို့ဟုတ်လားဒီကကြီးမိမပြကာမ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 အရိပါဟုတ်ပြီဒီကကြီးရေဒီကာမကိုပြန်မဲ့ကာမရေယူပါဟုသွားမဲ့ကာမရေအာရိပါဟုသွားမဲ့ကာမရေအာဆုံးပေဒီဘဝမှာဘဝဆုံးမဲ့ကာမရေလို့၄မျိုးမရှိဘူးလားမိမရှိပါတယ်ဟုတ်ပြီအနာဂတ်ကိုမျှော်လိုက်မယ်ဆိုရင်တတ္တဝါတွေအားဖြင့်အကုန်လုံးအဖုံဖုံပြားပြားကွဲပြားသွားတယ်ဒီကကြီးဥရောတိရေဟုတ်လားမိမပြအဲဒီကကြီးကိုတွန်းဒီမြမသားချင်းဆိုတော်ကြီးတွင်တိသိနိုင်ရဲ့အဲဆိုတခုရှိပါသေးရောဗျခေါင်းလောင်းသားတညာညာပေးအဲ့ဒီကတရှင်းနာမည်ပါပါလိမ့်ဗျသီးတရားညာတည်းသီးတရားညာသီးတရားညာတခုပါဗျဟာတော်လိုက်တာဗျအဲတော်တခုခေါင်းလာမောပြေးသွားပြီဗျအတိတရားပါပါလိမ့်ညာတခုပါဗျအညာတခုတဲ့ဘုန်းကြီးတော့ကာမဆိုတဲ့အတိပဲရှိတာတော်တော်လည်းပဲအနာဂတ်ကိုမျှော်လိုက်တဲ့အတွက်ကြောင့်အညာတစ်ခုပဲဆိုရင်တော့အတိတရားတရားတော့မရှိဘူးလားရှိပါလေဗျာရပါပြီဒီမှာတစ်ခုတစ်ခုရှိတော့ဒီကကြီးဒီမှာတော့ရူပဘုံနဲ့အရူပဘုံပစ္စည်းဘဝိက3မျိုးရှိတာသုံးမျိုးကမူရင်းဆိုတော့4ခုပေါ့
ဒီမှာပြရမူရင်းအာမဘုံပြောလာမယ်လေးမျိုးလေးမျိုးသွားတယ်ပေါ့လေဟောဒကာကြီးဥမာနဲ့ပြောရမယ်ဆိုလို့ရှင်ဒကာကြီးတို့ရဲ့ညီကောင်မတို့ဥမာဥမာပေါ့ဟောဒကာကြီးတို့တို့ရမယ်လေပြန်ဆင်းပြီးတော့လုပ်တဲ့ပုဂ္ဂိုလ်ကကာမကိုပြန်တာပေါ့ဗျာဟုတ်တယ်မလားဒကာကြီးအာမအဲနောက်ကျတော့လည်းပဲဒကာကြီးရေအဲ့ဒီကဒကာကြီးတို့ကကိုကောမှုလက်တွင်တွေ့လားကောမှုပတ်တာဗျာကောမှုပါဗျာကောမှုကောမှုတော့သွားမယ်ဆိုလို့ရှင်တော့ကောမှုမျိုးပေါ်တော့သွားမယ်ဆိုရင်ယူပေါ့သွားတာပေါ့ဗျာဟုတ်လားပြန်ပါဗျာဟုတ်လားဟောအခုရန်ကုန်မြို့ကြီးတို့နိုင်ငံခြားတိအောင်သွားမယ်ဆိုရင်အာယူပါပေါ့ဗျာဟုတ်လားမှန်ပါတယ်ဗျာနောက်ဆိုတော့ဒီဘွားမှာဘွားဆုံးအောင်ကျင့်မယ်ဆိုလို့ရှင်တော့ပြည်သူ့ဝိကပေါ့ဟုတ်လားမှန်ပါတယ်ဗျာအော်အဲ့လိုတွေလေးမျိုးကွဲပြားတာတဘောတဘာဝတွေကတဘာဝတွေကတဘာဝတွေကပြန်ပါတဘောပါလေအဲ့လိုပြောသွားတယ်ကာမကိုပြန်မယ်ယူပါပေါ့ယူပါချင်းချင်းယူပါပေါ့ပြင်းနေပါပြုတ်မယ်ပေါ့နောက်အဲ့ဒီကယူပါလည်းပဲအာယူပါကိုသွားမယ်ယူပါနောက်ပြည်သူ့ဝိကယူပါဆိုပြီးတော့အဲ့တော့လေးမျိုးလေးသားကွဲပြားသွားတယ်ပေါ့လေကိုအရူပကြလို့ရှိရင်တော့ကြည့်မယ်အဲ့တော့ကိုအရူပဘုံကနေပြီးတော့ကာမကိုပြန်မဲ့ရူပရယ်မြတ်ပါဗျာတွေ့တက်ကိုတက်ပါအဲ့တော့ဒီကကြီးအရူပနေပြီးတော့ရူပကိုတော့မပြန်ဘူးတဲ့ဗျာမြတ်ပါဗျာအရူပနေတော့ဘာလို့တော့မပြန်ဘူးတဲ့ရူပကိုမပြန်ဘူးဗျာဒီဘဝမပြောင်းမှုတွေဘာဖြစ်လို့ယူပမပြန်တာတော့တခါကြီးတို့အနုတ္တိယတက်ဆက်ငယ်တခါကြီးအနုတ္တိယပို့ပို့ပြောဘူးလေဘောမောအနုတ္တိယအနုတ္တိယအရှင်ဖရာနဲ့တပည့်တော်တွေတက်ဖြစ်ဟုတ်ပြီဟုတ်ပြီတခါကြီးအဲ့တော့ခုယူအယူပနေယူပကိုပြန်ယူထုံးစံမရှိဘူးเนาะမှန်ပါဗျာဘာလို့မရှိတာလဲဆိုရင်ယူဘောသရပြိတန်တွေရဲ့အကြောင်းရင်းဖြစ်တော့ယူဘောသရကုသိုလ်ဇံဒီအယူပဘုံနဲ့မရှိတော့ကြောင်းနဲ့အလားအဲ့လိုဆိုလို့ရှိရင်အရူပဘုံအစုတည်ပြီးတော့အရူပဓာတုရသုတ္တအဲအနုတ္တိယပါဠိတော်မှာဆိုရင်အရူပဓာတုရသုတ္တရူပဓာတုရဥပပတ္တိနာမနတ်တိအဲအရူပဘုံအစုတည်မယ်ဆိုလို့ရှိရင်ရူပဘုံဆိုဘယ်တော့ခါမှဖြစ်ဘူးတကယ်လို့များဖြစ်မယ်ဆိုရင်ဟိတဥပပ္ပဇာမနောကာမဓာတုရေဝဥပပ္ပဇတိတတေဝအနုတ္တိယအနုတ္တိနုတ္တိယမင်္ဂနာတိလို့အလူလူခေါ်မယ်တဲ့ဒါကြောင့်မလို့ခွန်ကြီးတို့အဲဒီတော့အရူပအနေပြီးတော့ဘယ်ကိုတော့သွားရထုံးတာမရှိဘူးရူပကိုသွားရထုံးတာမရှိပါဘူးခင်ဗျာရှိဘူးဟုတ်ပြီအရူပချင်းချင်းတော့ပြိဋိနိဗ္ဗာန်ပြုမယ်ဒါကြောင့်အရူပချင်းချင်းပြိဋိနိဗ္ဗာန်ပြုမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုတိရပုထုဇဉ်မရဘူးလေလက်မှတ်ခဲ့ဘာမရဘူးကြဲ့တိရပုထုဇဉ်မရပါဘူးခင်ဗျာဟုတ်ပြီဒီကကြီးအဲ့တော့တိပုမရသူတော့ဘောက်ခဲ့ဒီကကြီးဟုတ်လားဟောပြောလို့ရှိမယ်ဟောကာမပစ္စည်းမဘူရိကကာမဘုံမှာလည်းပဲဖြစ်ပြီးတော့ရဟန္တာဖြစ်ကြမယ်ပေါ့ယူပဥ္စယူပဘုံမှာလည်းရဟန္တာဖြစ်မဲ့ပုံကိုယ်တွေရှိတယ်ဒါဆိုလို့ရှိရင်ဖြစ်မယ်အိုက်ဘဘုံမှာလည်းပဲရဟန္တာဖြစ်ကြမယ်ပေါ့ဩအဲ့လိုဆိုပိသမဘူရိကခဘုံတို့အဲ့လိုရှိတယ်အဲ့လိုတွေရှိတယ်အဲ့တော့ပိသမဘူရိကကတော့ပိသမဘူရိကနာလို့ပဲထုံးမယ်ပေါ့ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဘုံတို့ကြည့်လိုက်ကြအောင်ပေါ့အိုက်ဘဘုံတို့ဖြစ်ပြိနေမှာပြုလိုက်တာနာတော့နန္တရားဖြစ်လို့ဘုံတို့မနနဲ့ဓမ္မပဲရတယ်ပေါ့လို့ရှိတယ်တင့်ကွက်ကတော့7ပါးလုံးဖြစ်လက်တန်းနှစ်ကွက်ကတော့5ပါးဖြစ်လက်တန်းသုံးကွက်ကတော့မနဓမ္မဖြစ်လက်တန်းပိစိမဘူရိကကတော့ဖြစ်လက်တန်းမရဘူးပေါ့ပိစိမဘူရိကဆိုတော့နောက်ဘုရားမရှိတော့ဘူးဆိုတော့ပြည့်စုံတာပဲရမှာနော်ဟုတ်တယ်မလားဒီကကြီးဘုရားနောက်ဘုရားမရှိတော့ပြည့်စုံတာပါဘီအဲ့တော့ပိစိမဘူရိကလည်းဘုံတို့ကူဒါဘုံတို့ကခန္ဓာအာရဏဆိုတာကနားတော်မယ်ခန္ဓာအာရဏဆိုတာကပဋိသန္ဓေကာလနဲ့သုတိကာလကိုဟောတာပုတိဝါဒကိုပုတိကာလကိုမဟောဘူးဒါကြောင့်ဝါရတာပုတိဝါဒပုတိကာလကိုမဟောဘူးအဲဒီတော့အခုလို့ပဋိသန္ဓေကာလနဲ့သုတိကာလကာလနှစ်ပါးတွေဟောတဲ့နေရာတွေမှာဥစ္စာလို့ဖွဲရတယ်ဒါကြီးဘယ်လိုပါလဲပဋိသန္ဓေနဲ့သုတိကာလနဲ့ပါဟောတဲ့နေရာမှာပစ္စည်းပါပွေးကိုဥစ္စာခွဲရပါမယ်ခင်ဗျာ။ဟုတ်ဘူးမဟုတ်ဘူး။ဥစ္စာလိုပဲခွဲရမယ်။ဘယ်လိုခွဲရမလဲ။ဥစ္စာလိုပဲခွဲရမှာခင်ဗျာ။ဥစ္စာလိုပဲခွဲမယ်။အဲ့တော့ပစ္စည်းမဘူရိကကိုလည်းပဲဘုန်းတော်ကကာလနှစ်ပါးလေဆိုရင်ပစ္စည်းမဘူရိကနဲ့ဟောမယ်။ကာလသုံးပါးလို့ရွက်လို့ရှိရင်ပစ္စည်းမစိတ်တသမင်ကိနံလို့ဟောမယ်။အနာဂတပုဂ္ဂလအနာဂတပုဂ္ဂလောကာလတွေကိုဟောတယ်လို့လည်းရှိတယ်။ဟိုနေရာတစ်မျိုးဒီနေရာပြည်လို့ဘယ်ဟန်မဟောပါဒီမှာဗျာဒီမှာကန်တူတူတော့ဒီဗလာဟဲ့ဒီပါဗျာအရှင်ဗျာတပည့်တော်မှာနေကောင်းလို့က
นี่มาจ้างลูกทางน้าทางเนี่ยบ่เปียฮอดล่ะเอ้มันนี่มันนี่อ่ะจองซิลิตอกทาหลูพ่อๆบ่มีดีดามดีอูจ้าบาเลยเปียเอ้ๆเอ้าดิโลดิโลว่าโคคกะสึกาหลูว่าออมมองตองทาซูหลูบ่ฮอดล่ะอะบีเต็มมาเปียเอ้ๆเรากูปิสิมาบุวิกาสึกาปิสิมาบุวิกาหลูฮอดล่ะ ကျားလို့ကျင်ကာလနှစ်ပါးတွေဟောတယ်လို့တည်ရ။ဟောပစ္စည်းမှာစိတ္တတမကိနာဆိုလို့ရှိရင်ကာလသုံးပါးလို့ဟောတဲ့နေရာလို့တည်ရ။ဒါအနာဂတပုဂ္ဂလာဟောအနာဂတပုဂ္ဂလောကတာဟောအဲ့လိုတွေရှိတယ်ပေါ့။ဟောအဲ့လိုတွေကိုအသိဉာဏ်နေစမိုက်အသိဉာဏ်နေရင်းချက်ဖို့အရေးကြီးတယ်။စမိုက်အသိဉာဏ်နေရင်းချက်ဖို့အရေးကြီးတယ်ပေါ့။ဟောပြီးဘုန်းဘုန်းတို့အဲ့လိုတွေဒီလိုရေးကြီးတယ်ဆိုတာလေးတွေဘု
ောင်ဆိုရဲ့အဲ့ဒါကိုအနာဂတဆိုတော့ဥပ္ပိစေတ္တိဖြစ်မှာပေါ့ယတ္တသက္ခာယရဏဥပ္ပိစေတ္တိသက္ခုပါဒါကတင့်နဲ့နှစ်ရနေပြီဒါသာသောတာရဏဥပ္ပိစေတ္တိလားဆိုလို့ရှိရင်ဟောတင့်နဲ့နှစ်ပဲရတဲ့အတွက်ကြောင့်ရခြင်းတူလို့အာမန္တာအာမန္တာဆိုလို့ရှိရင်ကောင်းပုံကောင်းနေလေကြည့်မယ်ဘုန်းကြီးတို့ဘုန်းကြီးဝိုင်းထားတယ်လေကြည့်မယ်တင့်နဲ့နှစ်ပေါင်းလိုက်တဲ့ခါကျလို့ရှိရင်ဒါလေးပေါင်းပါအဲ့လေးပေါင်းမယ်အဲ့တော့ကာမဘုံ၌ဆိုတာကိုကာမနဲ့ရူပပေါင်းတဲ့အတွက်ကြောင့်မလို့ဒါပိစောကာရဘုံ၌တော့ဖြစ်ပြန်ကောင်းသောကာမနေရာကိုနှစ်ခုအတွက်ကြောင့်မလို့ဘုန်းကြီးတို့အဲ့ဒါပိစောကာရဘုံ၌တော့ဖြစ်ပြန်ကောင်းသောလို့ဆိုရတယ်အောက်မှာလည်းပြောပြထားတယ်သက္ခုမုသောတ္တမူလဇယတိနှစ်ပေါင်းကောက်သည်တဲ့ပိစောကာရဘုံ၌တော့ဖြစ်ပြန်ကောင်းသောဆိုတော့ဘုန်းကြီးတို့အဲ့မှာဇယကိုပဲကြည့်မယ်ပေါ့အစတော့မသိလို့ဆိုရင်တော့အောက်ကစာရေးကြည့်လိုက်ပိစောကာရဘုံနဲ့တော့ဖြစ်ပြန်ကောင်းသောပိစောကာရဥပပိစ္ဆန္ဒဆောင်တက်ဖြစ်သောပုထုဇဉ်ပုဂ္ဂိုလ်ရောက်အဘိဓမ္မပုဂ္ဂိုလ်တို့ရောက်အောက်ကအရူပနဲ့အတ္တိတအတ္တိတကစားအောင်ပေါ့အတ္တိတအရူပဥပပိစ္ဆန္ဒဆောင်တက်ဖြစ်သောသူကိတ္တိပုထုဇဉ်ပုဂ္ဂိုလ်ရဲ့ဆိုပြီးတော့ဟောမယ်အဲဒါဇယတ္တကောက်မယ်ဆိုလို့ရှိရင်ဂါဏမူဇိဝမူလီဆိုရင်လည်းဇယတ္တကောက်မယ်ဇယတ္တကောက်မယ်ဆိုလို့ရှိရင်ကာမဘုံနဲ့တော့ဖြစ်ပြန်ကောင်းသောကာမဥပပိစ္ဆန္ဒဆောင်တက်ဖြစ်သောပုထုဇဉ်ပုဂ္ဂိုလ်ရောက်အဘိဓမ္မပုဂ္ဂိုလ်၂ယောက်အောက်ကရူပအရူပအတ္တိတကိုအတ္တိတကိုရူပတွေပေါင်းပြီးတော့ရူပဝဇ္ဇရာအရူပဝဇ္ဇရာဥပပိစ္ဆနာဇောတာဖြစ်သောသူတွေတိပုတ္တဇဉ်ပုဂ္ဂိုလ်ရာယီဒီရူပတို့အရူပတို့ကတော့တိပုတ္တဇဉ်မရအတ္တိတတော့သူတိပုတ္တဇဉ်ပုဂ္ဂိုလ်ရတယ်ပေါ့ပြမဘုံကတည်းကအောက်ရမစင်ဘူးတဲ့အောက်ရမှာပြန်ပြီးတော့မလာကြတော့ဘူးသူတို့အဲဒါသိတတ်နေလေတော့အဲ့ဒါပြန်မလာကြတော့ဘူးဟောလို့ရှိတယ်ဟောဘိဒ္ဓတနည်းလည်းနေပြီကကြတော့အရိကသက္ခုမူသောတ္တမူလီကိုခိုင်ပူဇော်ကြည့်အောင်ပေါ့ရှင်ပြသင်ပါဗျာသက္ခုမူသောတ္တမူလီအနာဂတလားဗျာဟောဘိအနာဂတဥပ္ပိစေတ္တိပေါ့သင်ပါဗျာယတ္တသက္ခာယရေနံဥပ္ပိစေတ္တိတတ္တာသောတ္တယရေနံဥပ္ပိစေတ္တိဥပ္ပိစေတ္တိတိအာမန္တာယတ္တဝါပါဏယထယတဝါပါဏသောတာယရေနံဥပ္ပိစေတ္တတိတတ္တာသက္ခာယရေနံဥပ္ပိစေတ္တတိတိအာမန္တာရှင်ပြကောက်ပါမှာနော်ကောက်မယ်ဒီမှာအနုရောမပု္ပ္ပာအနုရောမပု္ပ္ပာ၌တဏိကံပုဤအရာကသင်္သဝကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောသင်္သဝကာရဥပပိစံဒါသဝန္တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အဘလချံပုဂ္ဂိုလ်3ယောက်ပြီးတော့အတ္တညာတအရူပအတ္တညာတအရူပဝါစရာဥပပိစ္ဆံဒါသဝန္တဖြစ်သောသူကတိတိဟေပုထုဇဉ်ပုဂ္ဂိုလ်သူကတိတိဟေပုထုဇဉ်ပုဂ္ဂိုလ်ယာဤတန်တရာတန်တရာ၎င်းယာဤပတိလောမ၎င်းနောက်တာယာဤပါဖေဟာအဘိသူကတိအာဟေတိပုထုဇဉ်ပုဂ္ဂိုလ်ယာဤတန်တရာ၎င်းယာဤပေါ့ဟုတ်ပြီပေါ့ဒီမှာအဲ့လိုလေးအဲ့လိုလေးဆိုမယ်အဲ့တော့ပြစ်စနစ်ကြလို့ရှိရင်လည်းပဲအမှုတို့မှာတရားအရာချင်းတို့တန်တိတန်တန်တရားအာမတာကြီးထုတ်ရတယ်ဆိုရင်ပြစ်စနစ်မှာလည်းပဲ၄နဲ့3ကိုအာမတာကြီးထုတ်ရတယ်၄ကိုစကောက်မယ်ပေါ့အဲပြစ်စိမဘရိကကိုကောက်တဲ့ခါကြလို့ရှိရင်ဥစ္စာအများအားခွဲရမယ်ပြစ်စိမဘရိကကိုကောက်တဲ့ခါမှာပါပါလေဥစ္စာအများအားခွဲရပါမယ်ဗျာဘုန်းကြီးတို့ခန္ဓာယမိတ်ဆာမျက်နှာအဲ့ဘုန်းကြီးတို့စာအုပ်ဆာမျက်နှာ33မှာလည်းရေးလို့နော်အဲ့တော့
ဥစ္စာကိုအများခွဲရမယ်ဆိုပြီးတော့အဲဒီဇာတ်တော့ဘုန်းကြီးတို့ရေးထားမိကြလားမသိဘူး။ဟောဒီစီတဲ့ပါတယ်ပေါ့ဒီတဲ့မှာလည်းပဲလေဤသို့ပြီးဆုံးဝိကဥစ္စာခွဲကောက်ပါတဲ့။အဲဒါပြီးဆုံးဝိကကိုကောက်တဲ့ခေါက်တဲ့မှာဥစ္စာကိုခွဲကောက်အောင်မယ်။အဲဒါပြီးဆုံးနေအာမန္တာရတော့နံပါတ်၄ကိုကြည့်မယ်။ပြီးစီမဝိကဆိုတော့ကာရပြီးဆုံးကာရဥပပိသန္တဖြစ်လို့ဒီဘုဒ္ဓဇင်အဗ္ဗရံပုဂ္ဂိုလ်တွင်ရောဆောတာဖြစ်လို့ရတ္တပြရံပုဂ္ဂိုလ်ဒါကတော့နံပါတ်၄ပေါ့။နံပါတ်3ကိုကြည့်မယ်ကာမတုတိခေါနဘုံသူပကိနေတယ်ယူပါဆိုတာကိုဘုံမှာအောက်မကိုရရွေတဲ့အိဘဘုံတို့ဖြစ်ပရိနိဗ္ဗာန်ပြည့်လက်တန်သောပြေဆုံးကတော့ဥပပ္ပဇန္တဖြစ်သောတိပုတ္တဇဉ်ဥပပ္ပဇန္တဇောန္တဖြစ်သောအဘရံပုဂ္ဂိုလ်တို့ရောက်အရိဘဘုံချင်းချင်းဖြစ်ပရိနိဗ္ဗာန်ပြည့်လက်တန်သောအရိဘဥပပ္ပဇန္တဇောန္တဖြစ်သောအဘရံပုဂ္ဂိုလ်တို့ရောက်ရည်တန်တရားလည်းကောင်းရည်လို့အဲ့လိုဆိုရလိမ့်မယ်အဲ့ဒါဘုံတို့အဲ့ဒါဒီနံပါတ်3ကိုကောက်တဲ့ဆိုတဲ့ခါမှာဘာလို့လို့အဲ့လိုဆိုရတာလဲပေါ့ကာမတုတိခုနှစ်ဘောသူပ္ပိနေယောသရကိုဘုံမှာအောင်းမကိုရရေးအဲ့တော့အရုပဘုံရောက်မှာတော့အရုပဘုံမှာတော့သောတပတ္တိမေကိုမရနိုင်တော့ဘူးအရုပဘုံမှာပရိနိဗ္ဗာန်ဤတန်ဒီစကားနဲ့လိုက်ဖက်အောင်ပေါ့ပရိနိဗ္ဗာန်ဤတန်ဒီပရိနိဗ္ဗာန်ပြုကုန်လေလတ္တဆိုတဲ့စကားနဲ့လိုက်ဖက်အောင်အရုပဘုံမှာပရိနိဗ္ဗာန်ပြုမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအရုပဘုံမှာရောက်တဲ့ဒီဘုဒ္ဓဆန်တော်ရှိတယ်တိုးတော်လည်းအဲ့ဒီကဘုံရတယ်ခွင့်ပြုဆောတော်ကနံပါတ်1မှာကာမဂုဏ်ဒါပြန်သွားရတယ်ပေါ့ဒါကြောင့်ပရိနိဗ္ဗာန်ဤတန်ဒီနဲ့လိုက်ဖက်အောင်ဆိုလို့ရှိရင်ဒီအရုပဘုံမှာမရောက်ခင်သောတာပန်အနေဆုံးဖြစ်ရဒါကြောင့်မလို့ကာမတုတိခုနှစ်ဘုံသူပကိဏ္ဍတော်ယူပါဆိုတာကိုယ်ဘုံမှာအမကုရရအရုပဘုံသူဖြစ်ပြီးပရိနိဗ္ဗာန်ပြည့်တဲ့တန်တော်ဒါဘုန်းကြီးတို့ရင်ဒီဘာပြလဲတန်တော်ပြေဆုံးကတော့ဥပပ္ပဇန္တဖြစ်တဲ့ဒီဘုဒ္ဓဥပပ္ပဇန္တဆောင်းတာဖြစ်တဲ့အဘိဓမ္မပုဂ္ဂိုလ်တုံးရောက်ဆိုတော့အဲ့လိုကောင်းရတယ်အဲ့တော့ကိုအမကုရယူအဲ့ဒီအိဘဘုံမှာမရောက်ခင်အဲ့ဒီကဒီဘုဒ္ဓဆင်ရတယ်အ ਨੇ ဆုံးသုတ္တပတ္တိမေကိုရဒါကြောင့်ကာမတုတ္တခုနဘောသူပုဂ္ဂိတန်တော်ယူပါဆိုတော့ကိုယ်ကမှကိုယ်ကမှဒီတွင်းမှာတဲ့အမကုရယူအမကုရထားရမယ်တဲ့အိဘဘုံတို့ဖြစ်ရပြိနိဗ္ဗာန်ပြလဲတန်တော်ပြေသောကတော့ဥပပ္ပဇန္တပြေသောတိဟိပုတ္တေဥပပ္ပဇန္တဆောင်းတပြေအဘိဓမ္မပုဂ္ဂိုလ်တို့ရောက်ဒီအရုပဘုံချင်းချင်းကြတော့ခွန်ကြီးတို့ဒါကုတိဟိပုတ္တေမရနိုင်တော့ဘူးပေါ့ပရိနိဗ္ဗာန်တန်ဒီလက်အောင်ဆိုရင်အရုပဘုံချင်းချင်းပြိနိဗ္ဗာန်ပြည့်လည်တန်းတော့အရုပဥပပ္ပဇန္တဆောင်းတပြေသောအဘိဓမ္မပုဂ္ဂိုလ်တို့ရောက်ရှိတန်ပြလာကောင်းရည်လို့ဆိုမယ်အဲ့ဒီအရုပဘုံကတိဟိပုတ္တေကသောတော်ပြောသူလိုနံပါတ်1မဲ့ဒီကာမကိုပဲပြန်သွားရတယ်ပေါ့ဒါမျိုးလေးရှိတယ်ပေါ့လေအဲ့ဘောမှာအဲ့ဘောမှာဘောမဆုံးနိုင်တော့ဘူးအဲ့လိုလေးတွေရှိတယ်ပေါ့ဟုတ်ပြီအဒေါက်တာနင်းလေးရပြည့်စနစ်ကိုအဲဒီကဥစ္စာပူဇော်ကြည့်အောင်ပေါ့ယတဇခာနာနှုတ်ပိစိတ်တိတတ္တသောဒါနာနှုတ်ပိစိတ်တိတိအာမန္တာပေါ့ဂျမပြန်ဂျစ်စနစ်ယန္တာဇခာယရနံနှုတ်ပိစိတ်တိတတ္တသောဒါယရနံနှုတ်ပိစိတ်တိတိအာမန္တာယတဝပနာသောဒါယရနံနှုတ်ပိစိတ်တိတတ္တသက္ကာယရေနံနှုတ်ပိစိတ်တိတိအာမန္တာပိစနိတန်တရားကျင်းက34 4ကိုအရင်ကအာပိစိမဘဝီကစတုဩကာရာပိစဝဩကာရာဥပပိစံတာဖြစ်သောတိဟိဗုဒ္ဓဇင်အောက်ဖလက်ထံပုဂ္ဂိုလ်3ယောက်သဝန္တာဖြစ်သောအရဟတဖလက်ထံပုဂ္ဂိုလ်နံပါတ်3ကကာမတုကတိ9ဘုံရူပသူဘာကိဏတိုင်အောင်သောရူပဝဇရကိုဘုံမှာအောင်မဲ့ကိုရ၍အရူပဘုံတို့ဖြစ်၍ပရိနိဗ္ဗာန်ပြုလက်တန်သောပိစဝောကာရာဥပပိစံတာဖြစ်သောတိဟိပုတုဇင်ဥပပိစံတာသဝန္တာဖြစ်သောအဖလတံပုဂ္ဂိုလ်၃ယောက်အရူပဘုံအချင်းချင်းဖြစ်၍ပရိနိဗ္ဗာန်ပြုလက်တန်သောအရူပဥပပိစံတာသဝန္တာဖြစ်သောအဖလတံပုဂ္ဂိုလ်၃ယောက်ရာဤပြပါဗျာ။ဟောဘုံတို့အဲ့ဒါလေးကိုလည်းပဲအဲဒီဒကမိုက်ဒေါ်မီမီယာဒေါက်တာမီမီယာပူဇော်ကြည့်ရအောင်ပေါ့လူလုံးအောင်စပြီးတော့ပေါ့ယတသက္ခာယရဏံဩပိစိတ်တိတတ္တသောတာယရဏံဩပိစိတ်တိတိအာမန္တာယတဝပနာသောတာယရဏံဩပိစိတ်တိတတသက္ခာယရဏံဩပိစိတ်တိအနုလောမပုစ္ဆာတဏိဋ္ဌံဘောဟိအယကအ
Pisawakara bonai nong pipian gondo, Pisawakara upa pisanta. Sawanda pito, putu zimpo go lia, obla tempo go so ya. No, oga arubane atinya jar. Atinya ta aruba upa pisanta. Sawanda pito, tukedi ahe, tihe putu zimpo go ya e. And the ya lagong ya e, piti lo ma lagong ya e. Pisane. Yata. Sakayrena, nobizeta di tata, totayrena, nobizeta di di amanda, yatawapana, totayrena, nobizeta di tata, sakayrena, nobizeta di di amanda, disinatan the adrin ayaga, disima bawiga, satuokara, pisawokara, upapisanta pieto, tiheputu zin, obala temple goto ya, Sawanda pito, arahata per tempo go. No, kama tu gedi konebo, tuba kinata on the ruba was rako boma, omeko ya yue, aruba bondo pi, brene babula tando, pisa wokara, upapisanda pito, ye putu zin. No, upapisanda, sawanda pito, abla tempo go to ya. No, Arupa bone a changing pi, perene bampula tando, Arupa, upapisanta, so want up chito, open a temple go to yao ya e. You like, yeah? And Pomono Gunaga, I babo maro, dear Buddhus and Aro, Toda Badi Megumayana, move it. A dialogue of Pomino Buddha to Kubio Yaome. Pomino goodness in it and all got that to their Kajarushin. ชัพพิสิบาสุรากาพุงโลอะราชัพพิสิบาสุรากาတော့ဟိုအဲชัพพิสิบาสุรากาဖုန်းတို့အင်္ဂုတ်တို့အထက်ကနိဗ္ဗာန်ပဲအခဏတုဆိုတာဘုရားရှင်ကိုတော့များဟောကြားထားတာရှိတယ်အဲဒါကိုအဲဒီကဥစ္စာကိုအကျဉ်းချုပ်အနေနဲ့တောင်မြတ်မာဂန္တံဥစ္စာတို့ရတော့ရတနာကုန်ကြီးတို့ထဲမယ်လို့ထင်ပါတယ်အဲဒါဘုရားဖြစ်ကဘယ်တော့ယူရနဲ့ ဒီကယူနာဖြစ်လာပစ္စာဝိဇ္ဇာညာရှိညာမရှိတာညာမရှိညာရှိတာလေဘုရားမဖြစ်ကြံကံတဲ့ဒီရပ္ပိစ္စပါတိဥတီလို့ဆိုတာရှိတယ်အဲ့တော့ဘုန်းကြီးတို့ဩကာသဆိုတဲ့အခါကျလို့ရှင်ရပ္ပိစ္စပါဆိုတာဒီအရှင်မရပ္ပိစ္စပါတွေဟာဒီအတင်းသားလဲပါတယ်ဒီကယူနာဆိုတာကအရုပဘုံလဲပါတယ်ပေါ့အရုပဘုံမှာဘာဖြစ်လို့ရပ္ပိစ္စပါဖြစ်ရတာလဲလို့ဆိုလို့ရှိရင် ဘုန်းကြီးတို့အဒီအကြောင်းရနေပတ်သက်ပြီးတော့ဘုန်းကြီးတို့မေးဘူးတယ်အဘုန်းကြီးတို့ဆုံးကိုင်းဘောလေးဒါမွေဓာတ်စီဆိုင်ကိုမယိုးဆန်းရုပ်ရှင်ရုံသားပေါ့ဘုန်းကြီးတို့အရင်ခေတ်ကလူတွေတော့သိမှာပေါ့လေမယိုးဆန်းရုပ်ရှင်ရုံအဲအဲ့တံဘောကလူတွေတော့သိနေပါလေအဲ့ဒီဟိုဘက်ကလမ်းကတရားချောက်ဆန်တဲ့တုံးလားအဲ့မှာကျောင်းဆံပိုက်ဒီတယောက်ကထိတန်းပြဆံပိုက်တယောက်ကဘုန်းကြီးဆုံးကိုင်းရပေါ
အဲ့တော့သူတို့ကတရားနာရင်နားနေပြီးတော့ဒါဖုံးပြရတဲ့မေးစရာရှိလို့ပေါ့လေဆိုတော့မှအဲ့တော့သူတို့ကဒီမေးခွန်းကတော့တော်တော်ကိုမေးခဲ့ပါပြီမေးတာတော့သူတို့လည်းပဲသိချင်တာမသိရတော့စိတ်ဓာတ်ကတော်တော်ကြာနေပြီပေါ့လေအဲ့တော့ရှင်ပြရတဲ့ဒီပြတော့တို့တားမိမယ်ဘယ်လိုလေးရှိပါတယ်ဘုရားပေါ့လေဩကတဆိုတဲ့အခါကျလို့ရှင်ရပ်ပြစ်ရှင်ပါဆိုတော့မှဩကတရှင်းရတဲ့အခါကျရင်ရပ်ပြစ်ရှင်ပါကိုရှင်းတဲ့အခါကျလို့ရှိရင်အဲ့အိဘဘုံဆိုတာလည်းပါတယ်ပေါ့လေအိဘဘုံမှာအရိယာတွေနေတယ်လို့ပြောတယ်ပေါ့လေဟိုနောက်တစ်ပါးတွေဒီဩကတရှင်းတဲ့အခါမှာအိဘဘုံဟာတယ်အိဘဘုံပါတယ်နောက်တစ်ပါးကျတော့လည်းပဲအိဘဘုံဆိုတာအရိယာတွေနေတယ်လို့အဲ့လိုပြောပါတယ်ဗျာအဲ့ဒါဘယ်လိုဖြစ်လို့ပါလဲဗျာပေါ့လေဩဒဂမကြီးလို့ဒဂမကြီးတို့ဆိုလိုတဲ့အဓိပ္ပာယ်ကအဲ့အိဘဘုံဟာရဲ့အရိယာတွေနေတယ်ဆိုရင်လည်းပဲရပ်ပြစ်ရှိပါတယ်မှာမပါတဲ့မူရပ်ပြစ်ရှိပါတယ်မှာပါတယ်ဆိုရင်လည်းပဲအရိယာတွေဘာပါလဲမနေမရှိတဲ့မရှိတဲ့မူမနေတဲ့မူပေါ့အဲ့လိုအဓိပ္ပာယ်မဟုတ်လားပေါ့ဟုတ်ပါတယ်ဗျာပေါ့လေဟုတ်ပြီဓမ္မကြီးတို့အဲ့လိုဆိုလို့ရှင်ဘုံပြောပြမယ်အရိကဘုန်းကြီးတွေပြောတာတွေကမှန်ပါတယ်လို့သူလည်းတိလို့ပြောတာကဒါတွေကဘိဓမ္မအခြေခံသဘောတရားတွေရှိတယ်အဲ့တော့ကို
အရူပဘုံကတော့လို့အရိယာတွေဆိုလို့လည်းပဲတိရပုတ္တဇဉ်နဲ့ရှိတယ်သောတပတိမဲ့ကျင်နဲ့အရိယာပုဂ္ဂိုလ်9ယောက်ရှိတာလို့အဲ့ဒီသောတပတိမဲ့ကိုကျင်ရခြင်းဒီပင်မြန်အဲ့ဒါအရူပဘုံမှာအရူပဘုံမှာရပ်ပြီးရှိပါတယ်ပါခြင်းကြောင့်ဖြစ်တယ်ပေါ့လေအဲ့တော့ခုဘုန်းကြီးတို့ရဲ့စပြီမဲ့ဆိုလို့ရှိရင်တော့နားမပါလို့လို့သောတပတာရယုံမရှိလို့ဒါကိုအဲ့ပရတောခောတာပစ္စည်းလို့ခေါ်တယ်လို့စာပေမှာတော့ပရတောခောတာပစ္စည်းအဲဆိုပြီးတော့အလိုရှိတယ်ပေါ့ဒါကြောင့်မလို့အဲ့ပရတောခောတာပစ္စည်းဆိုတာကသူများတွေရဲ့ဒီဘုရားတန်ကိုမကြားတဲ့အတွက်ကြောင့်မလို့အဲ့ဒါနဲ့တည်းသူ့ဘုံကရပ်ပြည့်ရှင်ပါဖြစ်ရတာလို့အဓိကရပ်ပြည့်ရှင်ပါဖြစ်ရတာဒါပဲလို့အာယိဘဘုံမှာကဒီအရိယာတွေကဘေပုံဘုံကြီးနဲ့ရောက်လာတာလဲခဏအာယိဘဘုံမှာဖြစ်တဲ့တိပုတ္တဇဉ်ကဘာဖြစ်လို့မလို့ကာမကိုများတာလဲဘဝမဆုံးနိုင်တာလေဆိုရင်အဲ့ဒီနားမပါတဲ့အတွက်ကြောင့်ပေါ့နားမပါဘူးခင်ဗျားတို့ကနားမပါတဲ့ကိစ္စမဆုံးဘူးလားဆိုးပါတယ်ခင်ဗျာနားမပါဆိုတယ်အဲခင်ဗျားတို့အမအကြီးဆုံးကတော့အဲ့ဒါသူ့ရဲ့တားတဲ့သမီးတွေမြေးတွေကိုပြောလိုက်တယ်ဟေးဟေးငါပြောတာကိုနင်တို့နားပါရဲ့လားနားမပါရင်တော့အသားနာမယ်နော်တဲ့ဒီကဥကျော်သေးဘူးတော့ပါလေနာမပိုင်းတော့သားနာမယ်တော့ဗျာဒီမှာဗျာနာမပိုင်းသားနာလိမ့်မယ်တဲ့သွားလူလေးပြောတာရှိတယ်ဒါကြောင့်မလို့ဘုန်းဘုန်းတို့နာမဘဝတော်တော်ရည်ကြီးတယ်ပေါ့လေအဲ့တော့ခုနာမပိုင်းဘာပဲတန်ဘိုးမှမရှိဘူးပေါ့အဲ့တော့ဘာလို့လဲဆိုလို့ရှိရင်ဘုန်းကြီးတို့သောတပတိမြတ်ကိုရတဲ့အင်္ဂါက၄ခုရှိတယ်၄ခုရှိတဲ့၄ခုရှိတာကနံပါတ်၁ကဘာလဲဆိုလို့ရှိရင်တော့နံပါတ်၁ကတော့သဗ္ဗုဒ္ဓိတုပတံတေဝဆိုတာရှိရမယ်တဲ့သူတော်ကောင်းကိုမြှွေးရပေါ့နံပါတ်၁ကသဗ္ဗုဒ္ဓိတုပတံတေဝနံပါတ်၂ကတတ္တမတဝနာသူတော်ကောင်းတရားကိုနားရမယ်အဲ့ဒါကဗိဓာအင်္ဂါပေါ့ဗိဓာအင်္ဂါ၂ချက်ဖြစ်တဲ့သဗ္ဗုဒ္ဓိတုပတံတေဝကဒါသူတော်ကောင်းတွေကိုမြှွေးရမယ်တတ္တမတဝနာသူတော်ကောင်းတရားကိုနားကြရမယ်ပေါ့နံပါတ်၃ကယောနိတော်မတိကာရယောနိတော်မတိကာရအတင်းအကျင့်တွေ့ရမယ်ကုသိုလ်ရအောင်တွေ့ရမယ်ကုသိုလ်ဖြစ်အောင်တွေ့ရမယ်တဲ့အဲဒါအမြင်ဆိုးရှိနေမယ်ဆိုလို့ရှင်တရားလည်းမရနိုင်ဘူးတဲ့လို့ရှိတယ်။နောက်ဓမ္မနုဓမ္မပฏิပတ်တိပေါ့အဲတော့ယောဂုတ္တရာတရားအာလျောဆိုတာအကျင့်မှန်ကိုမြဲစွာကျင့်ကြံကြိုးကိုအထောက်ရမယ်တဲ့အဲလိုလို့ရှိတယ်ပေါ့လေဒါကြောင့်မလို့ဘုန်းကြီးတို့အဓိကအင်္ဂါ၄ချက်ကိုဘုန်းကြီးတို့ကိုတင်းကြိုးတင်းကြိုးမယ်ဆိုလို့ရှိရင်အကိမ့်မှန်ဝိထုသင်္ကမယ်အဲချပြုတ်တင်းကျွေးလိုက်မယ်ဆိုလို့ရှင်တော့ဘာမျိုးမကနောက်ဆရာတို့ကြီးကသူ့ရဲ့ရှင်းတယ်လေးမဲ့ဘယ်လိုလေးထားနေလဲဆိုရင်တော့သူတော်သူမြတ်မျက်စိကရမမတာတာတရားကိုနာဖြူစွာနှလုံးတစ်ဖြောင်းသုံးလဲရဲ့အတဲ့ကျင့်ကြံသောတာပါမယံအကြောင်းလေးတဲ့အဲလိုလေးရှိတာပေါ့မယံအကြောင်းလေးလို့အဲလိုလေးရှိတယ်အဲ့တော့ဘုန်းတော်ကိုအဲလိုလေးရေးခဲ့တာရှိတယ်ပေါ့လေပညာရှိသူသူတော်ကောင်းကိုပေါင်းဖော်မိကပေါင်းဖော်စိကမိဝဲပါကောင်းမြတ်မှန်ရာဒေသနာတရားကိုတိရှာမတနာယူပါစိတ်ထားပြုစဉ်ဖြောင်းပန်ရေးကိုကောင်းစွာမနစ်ကျင့်ကြံပါအဲ့ဒါစိတ်ထားပြုစဉ်ဖြောင်းပန်ရေးကိုအဲ့ဒါကိုကောင်းစွာမနစ်ကျင့်ကြံပါအဲ့ဒါအင်္ဂါ၄ပါးပြည့်စုံပြီပေါ့အဲ့လိုလေးဘုန်းကြီးတို့ရည်တာရည်တယ်အဲ့ဒါပညာရှိသူသူတော်ကောင်းကိုပေါင်းဖို့စိတ်ကမြေဝဲပါကောင်းမြတ်မှန်ရာဒေသနာတရားကိုဒေချာမတ္တနာယူပါစိတ်ထားဖြူစင်ဖြောင်းပန်ရေးကိုစိတ်ထားဖြူစင်ဖြောင်းပန်ရေးကိုဆိုတာဒကာကြီးဥကျော်ကြီးဘာလို့ပြောတာပါလဲအမြင်ဆိုးတွေမရှိအောင်လို့ပြောယောနိတော်မလီဒီကတော့ပြောတာပြန်ပါပြန်အဲစိတ်ထားဖြူစင်ဖြောင်းပန်ရေးကိုဒါကိုပဲကောင်းစွာမနစ်ကျင့်ကြံပါတဲ့အပယ်လေးတန်ဧကံပြတ်၍သောတာပန်များဖြစ်နေတာဆိုပြီးတော့အလိုလိုရေးခဲ့တာရှိတယ်။အပယ်လေးတံဧကံပြတ်၍သောတာပန်များဖြစ်နေတာဆိုပြီးတော့အလိုလိုရေးခဲ့တာရှိတယ်။ဒါကြောင့်မလို့ခွန်ကြီးတို့ဒါကြောင့်မလို့ဒီအာယိပဘုံပါတယ်။အဲ့ဒီအင်္ဂါ၄ပါးနဲ့မညီဘူးတဲ့။ဘာလို့လဲဆိုလို့ရှိရင်ခွန်ကြီးတို့ကိုတတ္တမတဝနာသူများတကတရားနာမယ်ဆိုလို့ရှိရင်ဖြစ်ပါမလား။တတ္တမတဝနာနဲ့အဲ့ဒါအပြင်ဘိန်းသတရားအခုမရှိဘူး။သောတပတ္တိမကရဖို့ကအင်္ဂါ၄ပါးရှိတယ်ပေါ့လေ။ကျန်တဲ့မဲ့ဖို့တွေကြတော့အင်္ဂါ၄ပါးကမလိုတော့ဘူး။ဒါကြောင့်မလို့ဒီအာယိဘဘုံမှာရောက်သွားတဲ့သောတပန်သောတပတ္တိပဋ္ဌာန်ပုဂ္ဂိုလ်သောတပန်ပုဂ္ဂိုလ်ဟာတယ်။ဘာဖွင့်လို့
di ariya tatti de ne be bwa sakka sakka phit bi ga jado yan da kya de de da jaw mlo ai ma todapatti mek ko mya chin ye chang ga le todapatti mek ko ya chin ye chang le ba de ga daita in ga phit de tapri tu ga tan dewa ne tatama tawana tu ro khong ko mi bwa bu ne tu ro khong tya ko na ya ya bu so de ai in ga ne che chu yin ni de twa jaw mlo ho ai ga bo ma ro phin a la ခင်ဗျားတို့တရားမရနိုင်ဘူးတရားမရနိုင်တဲ့အတွက်ကြောင့်မလို့အရိကဘုံမရောက်ခင်မှာသောတပတိမြတ်ကိုဖြစ်ရမယ်ဒါကြောင့်မလို့ကာမတုတိခုနှစ်ဘုံသူပကနာကြောင့်တော့ယူပါဆိုတာကိုယ်ဘုံမှာအောဘကိုရ၍အာယူပါဘုံတို့ဖြစ်၍ဟောဒါလိုလေးဆိုရတရားကြီးကြောတဲ့သဘောပေါက်ဗလားပေါက်ပါတယ်ဗျာခင်ဗျားဘုန်းကြီးတို့ဒီဘက်ကြီးလည်းပြောသမ်းပါအောင်သဘောပေါက်ကြဗလားပေါက်ပါတယ်ခင်ဗျာခင်ဗျာအဲအဲ့လိုလေးတွေရှိတယ်ပေါ့ဗျာဒါကြောင့်မလို့ခွင့်ပြုဒုစရလေးတွေတိတ်ပြီးတော့ဟိုစကလုံးလေးတွေကအမတန်တန်ဖို့ရှိတာဒါကြောင့်ကမ္မတုတိခုနှစ်ဘုံသူပကိဏတောင်တော့ယူပါဆိုတော့ကိုယ်ကမှအောက်မကူရ၍အဲ့ဒီပါဘုံသူဖြစ်ပြီးပြိနေပါပြိလတန်တော့ပေါ့အဲ့ဒါကမ္မဥနဲ့ရူပကိုပေါင်းပြီးတော့ပြင်ဆုံးကာလဥပပ္ပစ္စန္တပြီးတော့တိယပုဒ္ဒေဥပပ္ပစ္စန္တဆောင်တာပြီးတော့အဘဒံဘုကုတုံရောက်ဆိုတော့မှအဲ့ဒီကအဲ့ဒီပါဘုံချင်းချင်းအဲ့ဒါသွားမယ်ပေါ့အဲ့လိုလေးရှိတယ်ပေါ့ဟောတို့လူတွေတွေနားလေရတယ်ပေါ့ဟော့ဘီဟော့ဘီဘုန်းကြီးတို့ဒီဘက်ကြီးအလိုလေတွေနားလေစေခြင်းနဲ့ပေါ့လေဟော့ဘီကန္တာဆိုလို့ရှိရင်ဘုန်းကြီးတို့နောက်တစ်ခုတွားရအောင်ပေါ့သက္ခာယနာမူခန္ဓာနာမူဒီခန္ဓာကကာမပဲဖြစ်တယ်လေယန္တာခန္ဓာယန္တာသက္ခာယနာဥပ္ပိစေတတိတင်းနေနေရနေပြီတန္တခန္ဓာနာဥပ္ပိစေတတိလားဆိုလို့ရှိရင်နာမနဲ့မလိုက်နိုင်ဒါကြောင့်ရေယူပါဝဇဏဥပ္ပိစေတဝပြိနေပါရင်တတိတေတံသက္ကန္တဥပ္ပိစေတ္တိနောဇတိတံဂာဏနာဥပ္ပိစေတ္တိနဖေယကတော့နံပါတ်၁ကိုဣတိရေတံတေတံသက္ခယရိနိစ္စာဥပ္ပိစေတ္တိဂာဏယနိစ္စာဥပ္ပိစေတ္တိပြီလိုမပြန်တော့အာမန္တာအနုရောမပုစနေတိုင်တံပုရိယကနံပါတ်၁ကိုကောင်းမယ်ကာမအနိယူပဟုသွားမယ်ဒါကြောင့်ကာမတုတိခုနှစ်ဘုံမှယူပါဒရဘုံတို့ဖြစ်ပရိနိဗ္ဗာန်ပြုတဲ့တံတော့ကာမောဒရဥပ္ပိသန္တသောန္တဖြစ်တော်တိပုရိသာဗလံပုဂ္ဂိုလ်တို့ယောယူပါဒရာဘုံချင်းချင်းပြည့်ပြည့်နေပါပြည့်လို့တန်းတော့ယူပါဒရာဥပပိသန္တသောတာဖြစ်တော့တိပုရိသာဗလံပုဂ္ဂိုလ်တို့ယောရယီနံပါတ်၁ကိုကောင်းမယ်နံပါတ်၁ကကောင်းစီကကာမဘုံနဲ့တော့ဖြစ်ပြန်ကောင်းတော့ပေါ့ဟုတ်ပြီကာမဝဒရာဘုံနဲ့တော့ဖြစ်ပြန်ကောင်းတော့ကာမဝဒရာဥပပိသန္တသောတာဖြစ်တော့ပုရိသေပုဂ္ဂိုလ်ရဲ့အဗလံပုဂ္ဂိုလ်နေရာကာမဆိုတော့မိတို့အနန္တကမရဘူးပေါ့ဟောယူပါအယူပါတင်တာအတင်တာဟာယူပါတဲ့ပေါင်းလိုက်မယ်ဇိမဝဒရာအယူပါဒရာဥပပိသန္တသောတာဖြစ်တော့ဥဒိတိပုရိသေပုဂ္ဂိုလ်ရဲ့တန်တရာကနောက်တရာရည်လို့ဟောပြီးအဲ့ဒီကဥစ္စာကိုမမအနေပူဇော်ကြည့်အောင်ပေါ့ကျမဖေကသခုမူကာနာမူလီပါဗျာယတာသက္ခာယရဏဥပ္ပိစိတ်တတိတတာကာနာယရဏဥပ္ပိစိတ်တတိခြေရူပဝဆနာဥပပိစိတဝါပြိနိဗ္ဗာယိတံတိတေတံသက္ခာယရဏဥပ္ပိစိတတိနောသတေတံခန္ဓာယရဏဥပ္ပိစိတတိဣတေတံတေတံသက္ခာယရဏစာဥပ္ပိစိတတိခန္ဓာယရဏစာဥပ္ပိစိတတိသတဝပါနာခန္ဓာယရဏဥပ္ပိစိတတိတတသက္ခာယရဏဥပ္ပိစိတတိတိအာမန္တာလူလောမပௌဇာတဏိတံပွေယာကကာမတုခရိခုနဘုံမရူပဝဆရာဘုံတို့ဖြင့်၍ပြိနိဗ္ဗာန်ပြုလက်တံသောကာမဝဆရာဥပပိစ္ဆနာသဝေတပြေသောတိဟိပုထုဇဉ်အောက်လက်တံပုဂ္ဂိုလ်သုံးယောက်ရူပဘုံရှင်းချင်းဖြင့်၍ပြိနိဗ္ဗာန်ပြုလက်တံသောရူပဝဆရာဥပပိစ္ဆနာသဝေတပြေသောတိဟိပုထုဇဉ်အောက်လက်တံပုဂ္ဂိုလ်သုံးယောက်ယာဤကာမဝဆရာဘုံ၌နောက်ဖြစ်ပြန်ကောင်းသောကာမဝဆရာဥပပိစ္ဆန္တသဝေတဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်လက်တပုဂ္ဂိုလ်၂ယောက်ရူပဝဆရာအရူပဝဆရာဥပပိစ္ဆန္တသဝေတဖြစ်သောသူပတိအာဟိတိဟိပုထုဇဉ်ပုဂ္ဂိုလ်၄ယောက်ဤတန်တရားကနောက်တရားဤပြီလောမှာ၎င်းနောက်တရားဤပါဗျာ။ဟောပြီပြစ္ဆနိကြတော့ဘုန်းကြီးတို့အနုလုမအာမန္တမထွက်တဲ့အတွက်ကြောင့်ပြစ္ဆနိမှာတော့ဘုန်းကြီးတို့အနုလုံပရိလောမအာမန္တာဆိုရင်ပြစ္စနိမအနုလောမအာမန္တာဆိုတော့ပြစ္စနိကအကျန္တန်က၄သုံးကျန်တယ်ဆိုတော့ပြစ္စမဘူဝိကာနာရေစာအရူပံဥပပစိတ်ဒွါပရိနိဗ္ဗာယိတန်တိဒေတံပေါ့အဲ့ဒါကိုထောက်ရမယ်ပေါ့အဲ့ဒါကတော့ဘုန်းကြီးတို့ပရိလောမမှာ
အဖေရအနေနဲ့ထုံးမယ်ပေါ့တဖေရတော့နံပါတ်2ကိုပြန်ထုံးမယ်အဲမမပဲအဲ့ဒီကောက်ဆိုဆက်ကိုဆက်ပြီးတော့ပြည်သူတွေကိုပါဠိတော်ဖတ်လို့ရမယ်ဟုတ်ပြီမှန်ပါဗျာဇာတာသက္ခာယရဏနှုတ်ပိစိတ်တိတတာဃာနာယရဏနှုတ်ပိစိတ်တိတီအာမန္တာယတဝပနာဃာနာယရဏနှုတ်ပိစိတ်တိတတာသက္ခာယရဏနှုတ်ပိစိတ်တိရေရူပဝဆရာဥပပိစိတ်တဝါပရိနိဗ္ဗာယိတံတိတေတံဃာနာယရဏနှုတ်ပိစိတ်တိနောဇာတေတံသက္ခာယရဏနှုတ်ပိစိတ်တိပစ္စည်းမဘဝိကာနံရေစာအရူပဥပပိစိတ်တဝါပရိနိဗ္ဗာယိတံတိတေတံဃာနာယရဏေစနှုတ်ပိစိတ်တိသက္ခာယရဏေစနှုတ်ပိစိတ်တိပစ္စည်းမဘဝိကာကောအမစပစ္စည်းမဘဝိကာစတုဩကာရာပိသောကာရာဥပပိဇ္ဇတာပြေသောတိယပုထုဇဉ်အပလတံပုဂ္ဂိုလ်၃ယောက်သဝန္တပြေသောရတပလတံပုဂ္ဂိုလ်ကာမတုဂရိ9ဘုံသုဘကိဏတန်အောင်သောရူပဝဆရာ9ဘုံမှအောက်မက်ကိုရာ၍အရူပဘုံတို့ဖြင့်၍ပရိနိဗ္ဗာန်ပြုလက်တာသောပိသောကာရာဥပပိဇ္ဇနာပြေသောတိယပုထုဇဉ်ဥပပိသနာသဝန္တပြေသောအဖလတံပုဂ္ဂိုလ်၃ယောက်အရူပဘုံရှင်ချင်းဖြင့်၍ပရိနိဗ္ဗာန်ပြုလက်တံသောအရူပဥပပိသနာသဝန္တပြေသောအဖလတံပုဂ္ဂိုလ်၃ယောက်ရာဤပါဗျာ။ဒီဘုန်းကြီးတို့ကအဲ့ဒီလိုသဘောတရားလေးတွေအဲ့လိုလေးသိတဲ့ခါကျတော့ဘုန်းကြီးတို့စာရီဖြွားတဲ့အရာတွေဘုန်းကြီးတို့ရှိသွားတာပေါ့။အဲ့တော့နောက်တစ်ခုအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းပဲခုနဩဂတဆိုတဲ့ခါကျလို့ရှိရင်အာယပိစ္ဆပါပေါ့လေယပိစ္ဆပါဆိုတာကဘုန်းတော်ခုနပြောခဲ့ပြီပေါ့ဒီဘုရားရှင်ကိုတော့မြတ်ကတော့အခဏတုတ်ဆိုတော့မှအဲ့လိုဒီဟောခဲ့တာပေါ့လေအခဏတုတ်ဆိုတာကခဏမဟုတ်တဲ့တုတ်ပေါ့ဘဝကောင်းခဏကောင်းမဟုတ်ဘူးပေါ့လေဘဝကောင်းကိုပဲခဏကောင်းလို့ပြောရတာပေါ့လေအဲ့တော့ခုဘုရားပွင့်ရာခါကာလတော့အဲ့ဒီရှစ်ခုတော့ခဏတွေကိုကျော်လုံးပြီးတော့ဘုဒ္ဓဘာသာနဝမခမခဏပေါ့ပြောရတယ်ဘုရားပွင့်ရာကာလကတော့ကိုကုမြောက်ခဏတွေပြောတယ်အဲဒီရှစ်ခုမြောက်ကိုကြိုလွန်ပြီးတော့မှအဲလိုလေးဆိုရတယ်ပေါ့လေအဲဒါကြောင့်မလို့ဘုန်းကြီးတို့ခုနကအခဏသုံးမယ်ဆိုလို့ရှိရင်ဘုရားပွင့်ကပဲသုံးရွာနဲ့ပဲသုံးရွာဆိုတာကပဲလေးပါးတည်းကဘုန်းကြီးတို့အတူတာဟုတော့ကြောကြီးပြောမိတော့ပေါ့လေအဲတော့ဘုန်းကြီးတို့ငရဲတိစ္ဆာပြိတ္တာပေါ့အဲဒီသုံးခုကအဲတော့ငရဲကိုရောက်နေမယ်ဆိုရင်လည်းပဲဘုရားပွင့်နေတဲ့အချိန်ဘုရားပွင့်တဲ့အချိန်ကငရဲရောက်နေပဲတိရိစ္ဆာန်ဖြစ်နေမယ်။ဒါကြတော့ဘုနာအတုရကဘုံမဖြစ်နိုင်မယ်ဆိုလို့ရှိရင်ခွင်တို့တန်ဖိုးမရှိနိုင်ဘူးပေါ့။တန်ဖိုးမရှိနိုင်ဘူး။အဲ့တော့လူဘဝအဲ့ဒါအဲ့လိုလူဘဝမဟုတ်ဘဲနဲ့ဘုရားပွင့်တဲ့အချိန်ဘုရားတော့ပွင့်တော့ပွင့်လာပါရဲ့။တို့ကလူဘဝမှာမရှိပြန်ဘူး။ဒါကြောင့်အဲ့လိုဆိုလို့ရှိရင်လည်းပဲအဲ့ဒါဘုရားပွင့်ရကျိုးမနာဘူးကိုယ့်အတွက်မဟုတ်ပြန်ဘူးပေါ့။ဘုရားပွင့်ကပဲသွင်းရွာနဲ့ဒီကာယူနတ်ဒီကယူနာကတော့ခုနပြောခဲ့တဲ့လိုပဲအဘုံတို့အတင်တက်ကအရူပဘုံမှာဖြစ်တိပုတုဆိုရင်ပေါ့အဓိကပြောရင်ပေါ့အဲသူတို့အဲ့ဒီဘုံမှာဖြစ်နေမယ်ဆိုလို့ရှိရင်လည်းပဲဘုရားဘလောက်ပဲဟောနေနေနားမပါလို့တရားမသိဘူးပေါ့နားပါမှာနားရှိမှတရားသိနားရှိမှပါပါလေဒီမှာတရားသိပါဗျာတရားသိတာနားမရှိရင်တရားမသိဘူးပေါ့မတန်းဘုံတို့ဒီဘဝမှာတန်ဖို့ရှိတယ်ဆိုတဲ့အကြောင်းကိုပြောချင်တာပါပဲ။ဒါကြောင့်မလို့ဒီကယုဏဖြစ်လာပစ္စံပေါ့။ဘုရားတော်ပွင့်ပါတယ်ပစ္စံတည်းရဲ့ယတ္တိဒါဖြစ်နေတယ်။ပစ္စံတည်းရဲ့ယတ္တိဒါတွေဖြစ်နေတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဘုရားပွင့်တာကတဏှာကိုရှိရောက်ရှိနေတာကတဏှာဆိုတော့ဝိပါလတဲ့နေရာဆိုလို့ရှိရင်ဟောဘုန်းကြီးတို့ဘုရားပွင့်ရတန်ဖို့ရှိပါမလား။ရှိပါဘူးခင်ဗျာ။မရှိဘူးဒကာကြီးကနာသောတော်ကပြောပြီးစာသာဝါစသာတင်းနှံစတာပြောလိုက်တယ်ခွင်တို့မနေ့တော့ရန်ကုန်မြို့ကြီးရေကြီးတယ်နွားပြည်ရဲရမှာရေကြီးတယ်လို့ပြောဦးလားဒီကကြီးဟုတ်ပါတယ်ခင်ဗျာအဲဒီကကြီးအံ့တော့မအံ့ဩနဲ့ဒီကကြီးကျွလို့ပဲမမိုးမရဘူးကြာကျွလို့ပါလေရပတ်တယ်မဲ့မှန်ပါဗျာချက်ပဲအဲကန်ဒီကိုကန်ဒီကိုရေပြည့်အောင်မလာသေးဘူးကန်ဒီကိုရွာနာအနီးနာကန်ဒီရေမရှိဘူးမိုးမှမြွေတောက်ကန်ဒီပဲသွားတောက်နေရတယ်သူတို့ဆိုလိုရတဲ့ဘုရားမိုးဘလောက်ပဲရွံနေနေဘုန်းကြီးတို့ပြတ်တော့မရောဘူးပေါ့ဗျာဘုရားဘလောက်ပဲပွင့်နေနေအဲ့ဒီကအဲ့ဒီကမိုးမရွာတဲ့နေရာဘုရားမရှိတဲ့နေရာပေါ့လေအဲ့လိုဖြစ်မဲ့ဆိုဘာမှအတိအပြန်မရှိဘူးဒီမိုးတွေကဖွင့်ထွက်မယ်ခွန်းတို့ရွာမယ်ကျိုးမရှိဘူးလေ
ဟုတ်တယ်မဟုတ်လားကျင်းပါဗျာဘုရားပွင့်တာလည်းပဲအယူပြစ်ဆန်တဲ့ရဲ့ရောက်နေဆိုလို့ရှိရင်ဒကာကြီးတန်ဖို့ရှိပါမလားရှိပါဦးခင်ဗျာရှိဘူးဒကာကြီးတောင်မှပြောကြည့်ပါလားဘုရားအွန်လိုင်းအတက်လို့ရရင်တန်းနေတောင်မှပဲကိုဒကာကြီးမြို့တက်လာရတယ်မဟုတ်လားမြို့တက်မှပို့ဆင်ပြလာလေဟုတ်လားမှန်ပါတယ်ခင်ဗျာအဲ့တော့ကြုံကြဒါအခွင့်တို့အဲ့လိုလေတွေးလို့ရတယ်ပေါ့လေဘုရားပွင့်ကပဲတို့ယွာနဲ့ဒီကယူယူကနေဖိလာပစ္စံနဲ့မိစ္ဆာညာရှိဘုရားလည်းပွင့်တယ်ဒါမလို့လည်းပဲဘုရားပွင့်ရာဒိတာလည်းရှိတယ်တို့မလို့လည်းကိုယ်ကမိစ္ဆာညာရှိနေရတယ်မိစ္ဆာညာရှိနေတဲ့ဘုရားကမကုတ်ွယ်တဲ့ပုဂ္ဂိုလ်တွေယရဏသူမောက်ကမကုတ်ွယ်မရှိကြတဲ့ပုဂ္ဂိုလ်တွေဘုရားကိုထော်လောကန့်လာပြုလုပ်နေတဲ့ပုဂ္ဂိုလ်တွေတရားကိုတန်ခါကိုထော်လောကန့်လာလုပ်နေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဒီကကြီးရှိပါတယ်ဗျာရှိပါတယ်ခန္ဓာကပ်ပဲပေါ့ဗျာခန္ဓာကပ်ပဲဆက်ချက်ပြောနေတဲ့ပုံကိုယ်တွေပေါ့အဲ့ဒီပုံကိုယ်တွေဂါကြီးတို့ကြားဘူးလားကြားဘူးပါတယ်ကြားဘူးတယ်အဲ့ဒီဆိုတော့ကျတော့ခေါင်းကြီးတို့ကဒီဖျားရှင်ပွင့်ထွန်းပေါ်ပေါက်နေတဲ့ကိစ္စသူတို့အတွက်ကိုတန်ဖို့ရှိပါမလားကြားဘူးဗျာအဲခေါင်းကြီးတို့ကအဘိဓမ္မာမိုးကြီးတွေရွာသွန်းဖြိုးနေတယ်အဘိဓမ္မာမိုးကြီးတွေရွာသွန်းဖြိုးနေမယ်လို့လည်းပဲအော်ခေါင်းကြီးတို့အဲ့ဒါခွက်ရှိတဲ့ပုံကိုယ်ပဲခံလို့ရတယ်ဘာရုံးတို့ဂါကြီးမရှိတဲ့ပုံကိုပဲခံလို့ရမှာခွမရှိတဲ့ပုံကိုခံလို့မရဘူးခွတ်ဆိုတာကတော့ဒကာကြီးအဋ္ဌညာပါရမီခွတ်ပေါ့ဗျာဟုတ်လားခံယူနိုင်တဲ့ခွတ်ပေါ့နော်ခံယူနိုင်တဲ့ပါရမီခံယူနိုင်တဲ့ညာအဲ့ဒါရှိမှခံယူလို့ရတယ်ပေါ့ဒါကြောင့်မလို့ခွန်ကြီးတို့တခြားသောပုံကိုတွေကအဲ့ဒါကိုကျန်တာမပြောနဲ့သာသနာတော်မှာနေပြီကကျတော့ဘုရားရှင်ရဲ့တပည့်ရညာကိုမယုံတာနဲ့အဲနောက်ကျတော့လည်းပဲဘုရားရှင်ရဲ့အဘိဓမ္မာကိုမယုံတာတွေဘုရားရှင်ရဲ့အဘိဓမ္မာကိုမယုံဘူးဆိုတာကတပ္ပယုဒညာကိုမယုံတာပဲဒီကကြီးရဟုတ်လားပါတယ်ခင်ဗျာအဲ့လိုလည်းရှိတယ်တို့ကအဲ့လိုအကောအကတ်တွေပြောရတာကိုဟုတ်ပြီလို့ထင်နေတာပေါ့လေအနောက်တိုင်းအလူတွေပြောတာကိုပဲအဟုတ်ကြီးတွေထင်နေတာကိုကဒီဗုဒ္ဓအဘိဓမ္မာတွေကိုဟိုတက်တက်ညွန်ညွန်မရှိပဲနဲ့အဲ့လိုပြောတာတွေရှိတယ်အဲ့ဒါတွေကမိစ္ဆာညာတွေပဲပေါ့ကုတ္တန္တမှာတို့တော့ကောင်းအတွေးတွေယောနိတော်မြင့်ကာရတွေမရှိဘူးအဲ့ဒါကုအတွေးတွေအဲ့လိုဖြစ်လာကြတယ်အဲ့လိုတွေတွေးလာကြတယ်အဲ့တော့ဒီလိုပုံကိုယ်တွေကဘယ်လိုများလာတယ်ဆိုရင်တော့နိုင်ငံခြားမှာသွားပြီးတော့ဒေါက်တာဝတ်ယူတဲ့ပုံကိုယ်တွေနိုင်ငံခြားမှာသွားပြီးတော့စာသင်တဲ့ပုံကိုယ်တွေဒါအဲ့လိုတွေရှိတယ်။အဖုံးတို့ရှိခါတော့အဲ online ကတော့တင်တာတော့ပြောတင်တယ်လားမပြောတင်ဘူးလားမသိဘူး။ဘုန်းကြီးတော့ပြောချလိုက်ပြီဒီခါကြီး။မှန်ပါဗျာ။အဲ့တော့လည်းပဲဘုန်းကြီးတို့ကဒီလင်ငါနိုင်ငံကိုသွားပြီးတော့စာသင်ရတော့မယ်ဆိုလို့ရှိရင်ဒီလင်ငါကိုနိုင်ငံကိုသွားပြီးတော့စာသင်ရတော့မယ်ဆိုလို့ရှိရင်ရှိဆုံးကဆရာတော်တွေကသူ့ကိုတပည့်ကိုမလိုက်တယ်။ဒီကွာတဲ့မင်းတို့ဒီလင်ကနိုင်ငံကိုသွားပြီးတော့စာတန်တော့စာတင်ကြပါ။ဒါမလို့လည်းပဲအဲ့ဒါမင်းတို့အဲ့ဒါရှင်မဘုဒ္ဓဂေါတာကြီးတော့အကြီးညူမျောလိုက်ပါနဲ့ပေါ့။အဲ့တော့ဒီကကြီးအဲ့ဒီကဥစားအဲ့ဒီကဒီကိုသွားပြီးတော့ပြန်တဲ့ပုံကိုယ်တွေရတယ်ဝိတုတိမက်တို့ဘုရားရှင်ရဲ့ထံဃာတွေကိုသိပြီးတော့မယုံကြည်သူလို့ဖြစ်လာကြတယ်။ဘုရားရှင်ရဲ့ဘိဓမ္မာတွေကိုမယုံကြည်သူဖြစ်လာကြတယ်။အဲ့တော့ MA MAD ဒေါက်တာဘွဲ့ကြီးရလဲပြီးတော့သူတို့ပဲမယုံကြည်တာပဲခင်မိသလိုလိုဖြစ်နေတာသူကသူတို့ပဲထင်ကြီးရမလို့ဖြစ်နေတာအဲ့လိုလေအဲ့ဒါအဲ့ဒါဘုရားရှင်ရဲ့အဘိဓမ္မာတွေကိုယုံကြည်တဲ့ပုဂ္ဂိုလ်တွေကအမေဘုရားရှင်ဘုရားဘိဓမ္မာတွေကိုယုံကြည်နေတဲ့ပုဂ္ဂိုလ်ကပဲဘုန်းကြီးတို့ဘက်ကပဲသိဉာဏ်ကမှမိလို့မမိသလိုလိုဖြစ်နေတာအမှန်စင်စင်သူတို့ကဗုဒ္ဓအဘိဓမ္မာကောင်းကောင်းမသိဘူးလို့အဲ့လိုဖြစ်နေတာပါဒါတရားမခိုင်မြဲဘူးဆိုတာရလို့ရှိနေတယ်အဲ့တော့ရှင်းဆရာတော်ကြီးကမင်းတို့စာသင်သွားရင်ကွာအဲဒီသံဃာတော်ကိုတော့ညီညွတ်မြော့ပါနဲ့ပေါ့လေဘာလို့လဲဆိုလို့ရှိရင်ဒကာကြီးကအဲဒီကဥစားတိဟုသားကြီးကလည်းပဲရှင်မဗုဒ္ဓဂေါတာကိုခွင့်တို့မြန်မာနိုင်ငံလိုတလေးတမြတ်ကြီးကြီးပြတာမဟုတ်ဘူးသူကဘာလို့လဲဆိုလို့ရှိရင်ရှင်မဗုဒ္ဓဂေါတာကြီးပေါ်ပေါက်လာတာကခွင့်တို့သာသနာတော်နှစ်930လောက်ကဖြစ်ပေါ်လာတယ်အိန္ဒိယနိုင်ငံတောင်ပိုင်းကပေါ့လေသူကတမိုင်းနေရာတော့အများကြီးပေါ့လေဗုဒ္ဓဂယာဘက်ကလည်းလွယ်ပြောတယ်တကယ်တော့ဒီအများစုလက်ခံထားတာတော့အိန္ဒိယနိုင်ငံတောင်ပိုင်းသားသာသနာတော်နှစ်930အဲနှစ်ပေါင်းအဲတရားမပြည့်ခင်က1000မပြည့်ခင်ကပေါ်ပေါက်ခဲ့တာနောက်ဘက်ကမြေဟိုကပင်လယ်ပင်လယ်လက်ကြားတွေကူပြီးတော့အဲဒီလင်ငါနိုင်ငံရောက်သွားတယ်ဒီလင်ငါနိုင်ငံရောက်တော့ဒီလိုဒီဟိုသားတွေရထာကရာတွေအားတယ်ဒီသူတို့သာသိတယ်ကျန်တဲ့ပုဂ္ဂိုလ်တွေမသိနိုင်ဘူးအများသိတဲ့မကရဘာသာနဲ့ရေးမယ်ဆိုပြီးတော့မှအဲဒီထာကရာတွေကိုမကရဘာသာနဲ့ရေးတာအဲ့လိုတွေရေးတာပေါ့လေအဲဝိတုတွေမကြည့်ရဘူးဆက်ပြီးတော့ရေးလိုက်တာဒီကကြီးကြည့်ရတယ်ဝိတုတ္တမကြီးတင်ပြီးမဟုတ်လားမြန်မာတင်ပြီးပါပြီခင်ဗျာအောက်ပြီဒီကကြီးအဲ့ဒီဝိတုတ္တမကြီးကိုစတင်ပြီးတော့အဲ့ဒီအထာကရာကြီးကိုစတင်ပြီးတော့ရေးတာပေါ့ဗျာအဲ့လိုတွေရှိတယ်ဒါကြောင့်မလို့ခွန်ကြီးတို့အဲ့ဒီကဥစားတွေလည်းဒီလိုတွေရှိတယ်ဒါကိုမိစ္ဆာညာလို့လည်းပြောချင်တာပေါ့လေခွန်ကြီးကဟုတ်လားမြန်မာတရားမိစ္ဆာညာရှိညာမရှိညာ
没在年纪，年没新年，这学生不过的也多嘞呗。啊，培养了不嘛也多少嘞呗？培养好多的啊，过年还没休的，年不来年不多少嘞呗。年是年没休，年多嘞呗？朋友的啊，没啥无边。今年像年爸妈，二三下刚爸妈的，啊，就那个干姨。今年像年爸妈吧，对啊，二三下刚爸妈吧，对啊。刚爸妈撇他的干姨，这个姨都过今年的乡里来做那个，这个姨都过年把路顶都下了，说年把。你们保守的没家的了没有保守的没有无法他说不要不应该被动员的这个有那批的比赛没啥年轻你们去的年轻的请家的来过不要不要干不不免不的年轻的请家的来不要干不不免不的啊就回头过年到太了解的不要不能请个好的不要不能看到大的那不要大的那都走马的讲吧。这个是爸爸不要大的那些。不要在这里面就没修多多了吧第二的系列就多一点吧。第二的系列就都干不干不的。干嘛的不要。不要现在第二的不要现在第二的干到的啊朋友都孤单孤家哦孤单孤家问不着第二的第二家的不要现在第二家的他不找无敌啊也不要现在压出来的我将来都站的压到。现在你不知道后盖的都长得那些的那说明可是这台以后盖的都长得嘛别的个衣服到这里就有吧的没多少这里把你别再忙可是这台以后盖的都长得忙的一定有把你的是的当然那天他来的对吗没多少没多少现在不过你的别再忙这样就难没多大家那不过的来扣手指了这个嘛以后给的呀不老给的。超越就。对都。啊吧嘞。对都这样的事都打击的都打毛细的。他说他妈个地盖他没有的米的人没他妈个地盖就得不离家了。他们可以打到那种吗啊你你五百的话别过你五百的话五百的给你留留一直在播下来他们是这样。他们说他们可以给一直在播这个系列。像那里啊送来了一直在播这个没压力留留留没压力。啊你当他的人们说了先呢这个意义对吗对。哦现在呢都在往别的不就想别的话了不就这样的别的话了。新阿南达新阿南达新阿德西亚新达的部长一个的王皮达新马格的巴拉新布纳新布纳新布纳好的妈妈的好的新马格的话一新马新姑娘也读过新姑娘也读的阿里嘎阿里嘎读完以后读好了新布纳的读完没呢还不要讲的大家我们都读啊别顾的当阿罗的人们说爱心不能够他们的地下就是在保留一下的。那别顾你的说的没有的没有的人们的人们说的说的为哪卡的卡一夜的卡马一句话的。他妈的哪把片哎呀这个一句话的。他妈的哪的塑料为啥那都记不了塑料为啥都记得当然那都忘不了那么记得。阿里嘎里阿里张国没的。啊朋友阿里我家里说的表表我们保留阿里他妈的那个阿姨们大姑阿里阿里阿三当姑哇阿姨们的阿姨没来的阿姨来那个我啊他妈的那个他妈的那个没来他的提定他的臭茶的定他的臭茶的朋友姑我是定他的大家定他的谁的定他的现在臭茶阿里臭茶保留你说怎么办我变差了了呗谁的定他的该要定下的，我是定下的，就说阿里有好比较多的，阿里个我啥的我没啥的呀，没有工忙，朋友都是叫李生你把事的呀，我这开业的这开业没工你啊，叫两多阿比的是，奶奶没工叫两多阿比两句话的，阿拉平安多少的，一的俺好一点，几点好啊？多少好？阿拉奶奶他妈的那个他妈个地界，这个就加多了，他妈的，哎呀，这开业的没着。这个一点没有这么跟你讲一直回去要来这个又做题目也好了。哎呀你是无聊的。这个一点没有谁带着去这个也好了。
ပါတိမဗျာဟုတ်တယ်စိတ်တကြစကြတယ်စိတ်တဗုဒ္ဓတရားကြီးရခေါ်ဆိုတာခေါ်ဆိုတာလဲဓမ္မဂရိကဘွဲရရဲဆိုတော့နှစ်ယောက်ပါဗျာဟုတ်တယ်ခေါ်ဆိုတဲ့တကဓမ္မကြီးတွေတည်းရလေဓမ္မကြီးဘွဲညာတာကြီးဓမ္မကြီးညာတာမမြို့သမီးအဲ့ဒါဘိတ်ဘိတ်ခုနေတယ်ညာမညာတာဒီမညာတာဓမ္မကြီးသူကဘိတ်ခုနေပြီလို့ပြောတာလေညာမပေါ့ညာမပေါ့ညာမပေါ့ဟုတ်လားဓမ္မကြီးစိမြဓမ္မကိန်းနာ ဓမ္မဒိဏကဓမ္မဒိဏကအခုဒီဘိက္ခုနီပြုလို့ပြောတာလေရဟမပြုလို့ပြောတာလေအဲဓမ္မကတိကရေတော်ဘောဒီပဲရတာသူကအော်ဒီတခါကြီးတွေထဲမှာရစိတ်တတ်တကျွဲပြပါဗျာစိတ်တတ်တကျွဲရလေသူဟောရဲ့သုတ္တမောဟစိတ်တတ်စိတ်တတ်တန်ရုပ်ဆိုပြီးပြတော့အဲ့မဲ့ဒုက္ခ 72တောင်သူခေါ်ခဲ့တာသူခေါ်တာတွေလည်းဒါပြောင်းမြောက်တာတကယ်ကိုဟိုရှင်းကနေလင်းကနေနေတာအဲ့ဒါသူကသူခေါ်တဲ့တုတ်တန်တွေဒါလည်းပဲအရသာတွေဖွင့်တော့ပြီးဒီမှာသဘောတရားတွေပဲဗျအဲ့ဒါဖွင့်လို့တန်ရုပ်ဇဏနဲ့တန်ရုပ်ဇဏိယကိုသူကလားမတူလားဆိုသူခွဲချင်တယ်မခွဲနိုင်ဖြစ်နေတာဘာရဲ့တော့တန်ရုပ်ဇဏနဲ့တန်ရုပ်ဇဏိယတန်ရုပ်ဇဏိယ တန်ရုပ်ဇဏဆိုတာကတန်ရုပ်ဇဉ်ပေါ့လေတန်ရုပ်ဇဏရဆိုတာတန်ရုပ်ဇဉ်ရအာယုံပေါ့အဲ့ဒါတွေကိုသူကလားမတူလားဆိုတာဟောတခါကြီးတို့ကတော့မာတိကတာတုခါကြီးအဲဒုက္ခတိကတွေတိကတုခါကြီးဆိုထားတော့ဘုန်းကြီးတို့ဒါတွေကသိတယ်ပေါ့ဗျာဟိုမှာတော့အဲ့မဲ့တန်ခါးတွေငင်းပွားနေတာဗျတန်ခါးတွေငင်းပွားနေတော့တခါကြီးလာပြီတခါကြီးလိုက်အရှင်ဘုရားတို့ရှင်ဘုရားတို့အဲဒါကဘုမဲတခါကြီးကိုမေးရအောင်
ဘယ်တော့မှမကြောက်ရောက်တယ်လဲဆိုလို့ရှိရင်အဲနွားနီနဲ့နွားနဲ့ဆိုတော့နွားနီနဲ့နွားနဲ့တဲ့နွားနီနဲ့နွားနဲ့ကိုကျွတ်ချောင်းနဲ့ချီထားတယ်တခါကြီးဘာနဲ့ဘာနဲ့ချီထားတယ်ကျောင်းနဲ့နဲ့ချီထားပါတယ်ခင်ဗျာကျွတ်ချောင်းနဲ့နဲ့ချီထားတယ်ကျွတ်ကျွတ်နဲ့ချီထားကြတော့နွားနီသွားခြင်းတဲ့နေရာလဲနွားနဲ့တော့သွားလို့မရဘူးနွားနဲ့သွားတဲ့သွားခြင်းတဲ့နေရာလဲနွားနီရပါပါလေသွားလို့မရပါဘူးခင်ဗျာသွားလို့မရဘူးပေါ့အဲ့ဒါနဲ့တဲ့သံဃာတော်တွေကမေတော်အဲ့ဒါနဲ့တဲ့တခါကြီးကနေအဲ့ဒီဥပမာလေးပြောတာဗျာရှင်ဘုရားတို့တဲ့ရှင်ဘုရားတို့ပေါ့လေအဲ့တော့နွားနီရဲ့အနောင်ဖွဲ့ကနွားနဲ့လားနွားနဲ့ရဲ့အနောင်ဖွဲ့ကနွားနီလားအဲ့ဒါအဲ့လိုဖြစ်နေတဲ့အချိန်မှာအဲ့လိုဆိုတော့ရှင်ဘုရားတို့တဲ့နွားနီရဲ့အနောင်ဖွဲ့ကနွားနဲ့လည်းမဟုတ်ဘူးနွားနဲ့ရဲ့အနောင်ဖွဲ့ကနွားနီလည်းမဟုတ်ဘူးတဲ့ဂျားတွေကတန်ရောခြင်းကျူတာဖြစ်တယ်လို့အဲ့လိုဖြေခဲ့တာအဲ့သူကရှင်သာရိပုတ္တရာကြီးရဲ့တရားကိုနားခဲ့ဘူးတဲ့သူတို့လည်းပါသေးတယ်အဲ့ဒီခေါ်တဲ့နေရာကတော့သူပိဋိပဒနာမိဂရာကိုတော့မဟုတ်လာခဲ့ရတယ်ပေါ့လေအဲ့ဒါလေးကိုသူကနေပြန်ပြောပြတာဗျာဒီမှာအဲ့တော့ဘုန်းကြီးတို့ဒီဟောပေါ့လေပြောချင်တာကဘာပြောချင်တာလဲကစီဝဥစ္စာကိုရအောင်ရှာမယ်ဒီကကြီးပါပါလေးဗျာစီဝဥစ္စာကိုရအောင်ရှာမယ်ဗျာတို့တော့လည်းပဲအဲ့ဒီကစီဝဥစ္စာနဲ့ဒီကကြီးနဲ့တော့တန်ရုပ်ရှင်တွဲမယ်တန်ရုပ်ရှင်ကျွာလိုက်မချင်နဲ့ဟုတ်လားမှန်ပါတယ်ဗျာဟုတ်တယ်မလားတန်ရုပ်ရှင်ကျွာမချင်နဲ့အပြတ်ထားလိုက်ဟုတ်လားညီမဩအဲ့ဒါကိုပြောတာဘဘောက်ပေါ့လားဒီကကြီးဟုတ်ပါတယ်ဗျာအာဟုတ်တယ်အဲ့ဒါကဘုန်းကြီးတို့တွေတန်တရာဝုထဲမှာလဲနေကြတာဒီတန်ရုပ်ရှင်ကျိုးချောင်းပေါ့ဗျာဟုတ်လားမှန်ပါတန်ရုပ်ရှင်ကျိုးချောင်းဘုန်းကြီးတို့တန်ရုပ်ရှင်ကျိုးဆယ်မြို့ရှင်အောင်အဲ့ဒါလှုပ်ထားချုပ်ထားထုပ်ထားထုပ်ထားမရှောင်ဆိုတော့ဘုန်းကြီးတို့လေဒီပိုင်းတောက်အမောင်ကြီးရေးခဲ့တာတွေရှိတယ်အဖိုးတို့အမကြီးတို့ရောငယ်စဉ်ကလာကလွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကသူတို့သင်ခဲ့ရတာရှိတယ်။အဲ့စာတွေကဘယ်တော့မှမတွေ့ဘူးလေကြောက်ကပါပါ။တာယောချင်းရုပ်ဆယ်မျိုးချင်းအောင်တန်တရာအဲမလွဲ့နိုင်အောင်ဆိုတော့အဲ့ဒါဆိုတော့မခွာပဲဒါတဲ့ကပမောင်းဆိုတော့သူကအဲ့လိုရေးခဲ့တာရှိတယ်ဗျ။အဲ့ဒီကစာတွေကဘယ်တော့မှမတွေ့ဘူးလေဘုန်းကြီးတို့အမကြီးတို့တော့ရတယ်ဗျ။အဲ့ကြပြရှစ်လုံးဘက်ကြပြလေ။အဲ့ဒါတွေဘယ်တော့မှမတွေ့ဘူးလေ။အဲ့လိုတည်းရှိတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ကိုပစ္စည်းဥစ္စာကိုပြောချင်တာကတော့ရအောင်တော့ရှာရမယ်။ဒါအဲ့ဒီကအပေါ်တော့တောင်းဆိုရပါပါလိမ့်။မတွေ့ရပါဘူးခင်ဗျာ။မတွေ့နဲ့ပေါ့ဗျာ။ဒါလေးကိုပြောချင်တာဟုတ်လား။ဒါမညစ်တွေ့နဲ့မစွက်ကန့်နဲ့ရအောင်တော့ရှာအစွက်ကန့်နဲ့အဲ့လိုတည်းရှိတယ်ပေါ့ဗျာ။အဲ့ဒါကြီးကဘယ်လိုပြောခဲ့တာလဲဆိုရင်တော့ဒီပါလိမ့်စိတ်တကြွယ်ကြွယ်ကြီးစိတ်တကြွယ်ကြီးဟောခဲ့တာ။ဒါကခုနကခိုးဆုပ်ကြတာကတော့သူပြောတဲ့သူတန်ကတော့အများဆုံးပဲဗျာ။လောက်တယ်တခါကြီး133ရှိပါတယ်ဟုတ်133လို့ရှိတယ်ဟ
ဒီကတစ်စင်းနဲ့သုံးတို့ရှိတယ်တဲ့ဗျဒါသူကအမတန်မတ်ကိုပြောကောင်းတာအပြောကောင်းတယ်ရတယ်အပြောကောင်းတာတွေကလည်းတော်တော်ကိုပဲဟိုသူတို့ခံယူတဲ့ပုဂ္ဂိုလ်ကလည်းတော်တော်တိုးတဲ့ပေါ့ဗျာအဲဒီခံယူရတဲ့တာမဝတိမိဗျာအဲသူကဘန်းဆက်တမလေးဒီကကြီးကဟုတ်လားမှန်ပါမှန်ပါဗျာတာမဝတိကဘန်းဆက်တမတနေ့ကိုဘန်းရှစ်ချက်ဖို့ဝယ်ခိုင်းတာရှစ်ဒေါ်လာဖို့ရှစ်ဒေါ်လာဖို့ဝယ်ခ
အဲ့ဒါရင်တော့ယူထားတဲ့ဆိုတဲ့အကြောင်းကိုဖွင့်အောင်ဝန်ခံတယ်အဲ့လိုဖွင့်ဟောက်ပြီးတော့ဝန်ခံလိုက်တယ်ပေါ့လေဖွင့်အောင်ဝန်ခံလိုက်တဲ့အတွက်ကြောင့်မလို့ဒီခုဆုတရာကအဲခုဆုတရာရဲ့သခင်မကတာမဝတီပြမြန်မာဝတီတခါကြီးကိုတခမကြီးတွေလည်းဖြည့်သမ်းမအောင်ပြခုဆုတရာကရင်တော့ကတရားကြောမဆိုရင်ပေါ့လေရင်တော့ကတနေ့တနေ့ကိုဖြည့်တဲ့ပြဖို့ဝန်ခံတာကို50ပြဖို့ပေါ့လေ50ပြပါဖို့
he kuzu dura ye de minye bani la lan la yi la kwa mo le cha mwe chai ni da be bani ya le a myai be kwa bani ya le lan sa ni da be mwe ni da be myan lai da kuzu da blo phit da do tar ma tu a phyan chep du bi lai de ma lein no kuza kuza dai jwa lai de cha do khoe yi do ku de ka ma yi de a ya tam ma widi ni ya da so lo shin ni ya ku ma phyan chep bi ya da da so do ma ri na de ko be pya nya jan ba ba le ใช่มาครับนะครับเดี๋ยวแล้วก็ตามวดีอ่ะไอ้ลูกตัวที่เตียะทุยาจินน่ออ๋อแหละนี่อ่ะอัตตฤดองပြောနေတယ်လားဗောဒီသူ့ရဲ့ဖြောင်းချက်ပေးတာကိုပဲ तू อ่ะယူလိုက်တယ်ဘယ်တော့တော့မှယောနိတော်မေကာရရှိတယ်လေဗောဒီဒါလေးကသိအတူယူဖို့ကောင်းတာใช่มาဟုတ်လားဘာဖြစ်လို့ तू อ่ะဖြောင်းချက်ပြောနေတာလဲခုတ်ဆိုတရာမင်းဘာဖြစ်လို့အဲ့လိုကြီးပြောနေတာလဲဗောတော့ရှင်မအားတဲ့ကျမတဲ့ကျမအားတဲ့အဲ့ဒီမှာဘုရားစီကတရားတွေနာခဲ့တယ်ပေါ့လေတရားနာခဲ့တဲ့အတွက်ကြောင့်မလို့ကျမအားလေဟိုအရိယာဖြစ်သောတာပန်ဖြစ်ကိုဖြစ်သွားခဲ့ပြီတဲ့ဖြစ်သွားခဲ့တဲ့အတွက်ကြောင့်ဒီကိစ္စမျိုးမှာပဲတော့ခါမှကျမမလုပ်တော့ပါဘူးပေါ့လေအဲ့ကတရားတွေကိုတဲ့အခုဆုတရားရေးတဲ့ငါ့ကိုပြန်ပြီးငါတို့ကိုပြန်ပြီးတော့ခွင့်နိုင်မလားတဲ့ခုနဥစ္စာလည်းပဲပါရိုက်ခြင်းတရားကောင်းတာပေါ့ဂုမန်နေရဖြောက်ချက်ပေးရမလားဆိုတော့ဗာဒီနာတွေကိုဘေးရောက်ရင်ရိုက်ပြည့်စက်ကောင်းတာပေါ့ဝိညာဉ်ကမိုက်တွေဆိုရလောက်တယ်ဗျာဟုတ်လားမြင်ပါဗျာဘာလို့မရလောက်ဘူးတော့ပြောသားမအောင်ခမောင်းကအခုပြောထားပြီဆိုတော့မရိုက်တော့ပါဘူးဗျာရောနေတော့လိုက်တာကောင်းလိုက်တာကောင်းလိုက်တာအဲ့တော့အခုနောက်တစ်ခုလာပြန်နေတယ်ဂန်ဂန်ခုံးစွတ်တရရေးတဲ့အဲ့လောက်စီအဲ့လောက်ကြီးတောင်ကောင်းမြတ်တဲ့တရားဆိုလို့ရှိရင်လေတို့တွေဟောလို့မရဘူးလားတဲ့တို့လည်းအဲ့ဒါခုခေတ်နဲ့စကားဆိုရင်ဘယ်လိုပါလိမ့်ကျမ်းနာနေမှာတဲ့ရှဲရှဲတာဟုတ်လားတို့လည်းရှဲရှဲအတူတူဆင်းရဲပြီပေါ့။ပြပါ။ညဝေပေါင်းကိုရှင်းဆန်းပါအောင်ပေါ့လေ။ဆိုတော့သူပြောလိုက်တဲ့စကားလေ။သခင်မရတဲ့။အဲကျမကဒီတိုင်းမဟုတ်နိုင်ဘူးလေ။ဘုရားရှင်တရားတွေကိုပြင်မွားဟောရမှာလေ။သူကအောက်ကနာပေါ့ဗျာ။ gain ။ဟုတ်ဗျာ။ gain ဖွင့်လို့ဒီကမ္ဘာကြီးတွေလည်းပဲအဲ့လိုသာပြောလာမယ်ဆိုလို့ရှိရင်တော့သဘင်ကိုဆွတ်ဆောင်ပြီးတော့တစ်ခုနဲ့မြေကြီးနဲ့ကြမ်းနဲ့တိုက်ပြလိမ့်မယ်ဟုတ်လား။ညီမဗျာ။အောက်ကနေကြသွားပြီးကသဘင်ကိုဆွဲပြီးကကျတော့ညီကကုမစကကြီးစကကြီးလာပြောနေရသလားဆိုတော့အသာတပင်ကိုဆွတ်ဆောင်ပြီးတော့နှစ်ခုနဲ့ကြမ်းပြင်နေပါပါလေမတိုက်ပါဘူးတိုက်ပါဗျာတိုက်ပြစရာမကောင်းဘူးလားကောင်းပါတယ်ဗျာကောင်းတယ်ဒါမှမဟုတ်အဲ့လိုမဟုတ်အေးပါအေးပါကဲကဲကဲပလင်လို့ပလင်လို့ခွေပလင်လို့ခွေပေါ့လေကြီးကြီးသားသားပဲလုံးဝကိုစိတ်ထဲမှာခိုးခုခိုးလို့ခုလို့မဖြစ်ဘူးဗျာကဲခိုးလို့ခုလို့မဖြစ်ဘူးခိုးလို့ခုလို့မဖြစ်ဘူးအဲ့ဒါအဲ့လိုတရားကိုလိုချင်တဲ့ဆိုတာကြတော့အဲ့လိုတွေရှိတယ်ပေါ့ဗျာပလင်ကိုပလင်ကိုရှာပြလိုက်တယ်ပလင်နဲ့အထက်အမြင်ကနေပြီးတော့ဟိုပေါ့ဗျာအမြင်လေးတစ်ခုလုတ်ပြလိုက်တယ်ပေါ့အဲ့နေတယ်ကန်းကန်းကန်းခေါ်တော့ဆိုတော့မှအဲ့တော့မှသူတရားဟောလိုက်တာသူတရားဟောလိုက်တာတာမဝတိမိဖုရားနဲ့တကွအမျိုးသမီးပေါင်း900ဒါကြီးတို့ဘယ်လောက်ပါလိမ့်မျိုးသမီးပေါင်း900ပါဗျာ900တောတက်ပံဖြစ်သွားတာအဲ့ဒီအချိန်အစပြီးကကျတော့သူကနေပြီးတော့ဓမ္မကတိကဖြစ်သွားတာဘုရားရှင်ကိုယ်တော်မြတ်သွားလျှောက်တော့ဘုရားရှင်ကိုယ်တော်မြတ်ကလည်းသူကဓမ္မကတိကဝင်နေတော်တော်ကိုထိုက်တန်တာဘူးဗျာဟုတ်လားမြမပြန်မထိုက်တန်ဘူးလားထိုက်တန်ပါလေဗျာထိုက်တန်ပါအဲ့ဒါထိုက်တန်တာဗျာဂိုင်းဘုန်းကြီးတို့တကမာကြီးတွေလည်းပဲအဲ့တမ္မဝတိလိုပဲတရားဟောကောင်းဖို့လိုရင်ကြည်ဘူးလားကြည်ပါလေဗျာဒီတရားဟောကောင်းဖို့လိုရည်ကြည်တယ်အဲ့တော့လည်းပဲတရားဟောကောင်းဖို့လိုကများများတရားနာမယ်များများစာတွေဖတ်ရမယ်ဟောဟုတ်လားများများစာတွေဖတ်ရမယ်အဲ့တော့ဘုန်းကြီးတို့အဲ့ဒီမဲ့ဆိုလို့ရှိရင်တော့အဲ့ဒီကပုံကိုယ်ကြီးရယ်ဆိုလို့ရှိရင်တော့လည်းပဲခွင်တို့
ဖျားပွင့်ရတဲ့အကျိုးတရားတွေမရဘူးလားရပါရဲ့ခင်ဗျာဟုတ်ပြီပေါ့ဗျာဖျားပွင့်ရခေတ်အခါကိုရောက်သွားတဲ့အချိန်မှာကိုယ်လည်းညာရှိတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုတွေဖြစ်သွားကြတယ်ပေါ့ကိုမီးတော့ပြတ်သွားပြီဗျာအဲ့မှာခင်ဗျားတို့မီးပြတ်တယ်လားဟုတ်လားအပြီးတော်တော့မပြတ်သေးဘူးပြီးတော်တော့မပြတ်ပါဘူးခင်ဗျာဟုတ်ပြီဟုတ်ပြီအဲဘုန်းကြီးတို့ချက်ဘုန်းကြီးတို့မှာတော့ခုနပြောက်ခုနမီးကပြတ်သွားပြီဟုတ်ပြီကြားတယ်မဟုတ်လားဒီမှာကြားပါတယ်ခင်ဗျာကြားပါတယ်ဟုတ်ပြီခင်ဗျာဟုတ်ပြီဖျားပွင့်ကပဲသုံးရွာနေဒီကယူနေဖြစ်လာပြစ်ဆံပြစ်ဆံညာရှိညာမရှိညာညာရှိညာလေညာရှိပြီးတော့ဖျားမပွင့်ဆိုအဓိပ္ပာယ်မရှိဘူးပေါ့ဖျားပွင့်ရခါခါဆိုတော့အဓိပ္ပာယ်မရှိကြဘူးလားရှိပါတယ်ခင်ဗျာရှိတယ်ပေါ့ဗျာအဲ့တော့ခုခိုးစိုးတရားတို့များဆိုလို့ရှိရင်ဟိုဒကမာကြီးဖြစ်ပြင်မယ်လို့လည်းပဲခါကုန်းတယ်ကျွမ်းမဖြစ်ရတယ်အပြစ်တန်တစ်ချက်ရှိကြပြီမယ်လို့လည်းပဲသူကဘာတောင်ရတဲ့တဲ့တော့ဓမ္မကတိကလည်းပြောရပါလားဒီတက်ပွဲတူရတာဒီတက်ပွဲတူကပြန်ပဲမရှိကိုရတာဟုတ်လားမဟုတ်လားအဲ့လိုကိုရှိတာတို့လည်းတရားဟောတဲ့အမျိုးသမီးတွေတည်းမဲ့အများဆုံးပဲတဲ့ဗျာဟုတ်လားတရားဟောတဲ့အမျိုးသမီးတွေတည်းမဲ့အများဆုံးပဲဆိုပြီးတော့မှအဲဘုရားရှင်ကတော့မြတ်ကအဲဒီတက်ပွဲတူဖြင့်ချီးကျူးတော်မူရတယ်ပေါ့ဒါကြောင့်မလို့ခွင်တို့အဲဒါကြောင့်မလို့ဒီဖျားပွင့်တဲ့အချိန်ကအခုဖျားရှင်မရှိတော့ပြီမလို့လည်းပဲဖျားရှင်ရဲ့သာသနာတော်မှာခွင်တို့ယူနိုင်တဲ့ပုဂ္ဂိုလ်တွေယူတတ်တဲ့ပုဂ္ဂိုလ်တွေခွင်တို့ခုခွင်တို့ဖျားရှင်ရဲ့သာသနာတော်မှာပိဋကသုံးပုံအလုံးစုံအပြည့်စုံမရှိဘူးလားရှိပါတယ်ရှိပါတယ်ရှိတယ်ပေါ့ဗျာအခုခွင်တို့သာသနာကွယ်တဲ့အချိန်လူဖြစ်ရတာနဲ့ခုသာသနာရှိတဲ့အချိန်သာသနာကိုကျင့်ယူတဲ့ပုဂ္ဂိုလ်လူဖြစ်ရတာဘယ်လိုကောင်းလဲသာသနာရှိနေတော့လူဖြစ်ရတာကောင်းတယ်ဖြစ်ရတာကောင်းပါလေဗျာဖြစ်ရတာကောင်းတယ်လူလည်းဖြစ်တယ်ယုံကြည်မှုလည်းရှိတယ်ပေါ့ဟုတ်လားတင်ပါဗျာယုံကြည်မှုလည်းရှိတယ်ပေါ့ဗျာအဲဟုတ်ပြီဖွင့်တို့အဲ့ဒါကြောင့်မလို့ဒီမဲ့အဲ့ဒါအာရုပဘုံမှာပြန်တော့ခေါ်တာပစ္စည်းမရှိလို့တဲ့ဗျာဒါကြောင့်မလို့ရက်ပစ္စည်းပါတဲ့ဘာရတာဒီအနေပြီးတော့ဖွင့်တို့ရဲ့အတက္ကရာမတွေအဲ့ဒါလေးကိုဒီဘဝမှာလူဖြစ်ရတာငါတို့ကဒီတရားတော်တွေလည်းတည်ခွင့်ရတယ်ဆိုတော့အရုဟာတဲ့အမတန်ထူးမြတ်တဲ့ပုဂ္ဂိုလ်တွေလို့တို့သိစရာအဲဂုံယူစရာစိတ်ထဲမှာကျင့်တတ်စရာကြီးညူးစရာမကောင်းဘူးလားအမှန်ပါလေအမှန်ပါကျင့်တတ်စရာလည်းကောင်းညာမရှိညာပြီးတော့ဗာပြောအောင်ညာမရှိညာညာရှိတာလည်းပေါ့လေညာရှိမယ်လို့လည်းပဲအဲဘုရားမဖြစ်ဘူးလေဘုရားညာရှိတဲ့အချိန်ဘုရားမဖြစ်ဘူးပေါ့ဘုရားသာသနာတော်မရှိဘူးပေါ့ညာရှိညာလည်းဘုရားမဖြစ်ကြံကံလက်ပြီးရပ်ပြစ်မှာတယုတ်ကြီးတဲ့ဖျားပွင့်ကပဲသုံးရွာနဲ့ဒီကယူနဲ့ဖြစ်လက်ပစ္စံမိစ္ဆာညာရှိညာမရှိညာညာရှိညာလဲညာမရှိသားညာရှိညာလဲဖျားမဖြစ်ကြံကံလက်ဒီရပ်ပစ္စပတယုတ်ဒီဆိုပြီးတော့အဲ့ဒါအက္ခဏတုတ်ကိုတောင်မြတ်မှာကဏ္ဍဆရာတို့ရနေတဲ့အဲ့ဒါအကျဉ်းအလူတွေရေးခဲ့တာဖြစ်ပါတယ်ဒါကြောင့်ဘုန်းကြီးတို့ရဲ့ဒကာမတွေဩကုဏရပ်ပစ္စပနဲ့ဆက်စပ်ပြီးတော့အိဗဘုံမှာဖြစ်တဲ့တိပုတ္တရံအကြောင်းအရာနဲ့ဆက်စပ်ပြီးခဲ့ကြတော့ဘုန်းကြီးတို့ကကြီးညိုတရားတရားတွေကစိတ်ထဲမှာနှလုံးသားထဲမှာအော်ငါတို့ဟာလေဒီတရားတော်တွေသိကွင်ရတာဒါကြားဘူးယုံမဟုတ်ဘူးသိဘူးယုံမဟုတ်တကယ့်ကိုတတ်သိနားလည်အောင်အခုလိုတွေသင်ခွင့်ရတာတဲ့တကယ့်ကိုပဲတပည့်ရဏညာကြီးရအထောက်အပံ့ဖြစ်ပါတယ်ဒါတွေဖြစ်နေပါကလားငါတို့ဟာလေတပည့်ရဏညာကိုမရသေးဘူးဟေးလေဒီပဋိသမ္ပိတပတ္တညာရအထောက်မဖြစ်ရတယ်ပေါ့လေအရိယာမဖြစ်လို့ပဋိသမ္ပိတပတ္တညာမရတော့မှပဲဖြစ်တဲ့သောဘဝတို့မှာဘုရားတို့ပါရမီတုတ္တိတုတွေရှိတဲ့အတွက်ကြောင့်မလို့ညာကောင်းကြီးဆိုတဲ့အကျိုးတရားတွေရတယ်။ဟောငါတို့ဟာဒီတရားတော်တွေသိခွင့်ရတာတဲ့တကယ့်ကိုပဲကံကောင်းတဲ့ဘဝတွေပါလားပေါ့။ဘာလို့လဲဆိုလို့ရှိရင်အရတရားလူတွေကရှင်တို့ဒီစာရီသိနေတာပတ်စံရသလားယာထုတက်သလားတို့တွေမေးရတာရှိတယ်လို့ပြောတယ်ပေါ့လေဟုတ်လား။အဲတချို့ကလည်းပြင်းစရာကြီးပါတဲ့။တချို့ကလည်းအချင်းချင်းဖြုံးလိုက်တာတဲ့။အဲ့တော့ကြီးအချင်းချင်းဖြုံးတယ်လို့ပြောတာတော့အဲ့ဒါကနေခုတခုကနေပြီးတော့လူဝိတာပဲကြာဟုတ်လားမှန်ပါဗျာဟုတ်တယ်မဟုတ်လားဘုန်းကြီးတို့ဟုတ်ပါတယ်ဗျာဒါကဘဝအတွက်လှုပ်လှတာလေဟုတ်လားဘုန်းကြီးတို့လူတွေဆိုတာကအရှုပ်တွေလှုပ်နေတဲ့ပုဂ္ဂိုလ်ရှိတယ်အလုပ်တွေရှုပ်နေတဲ့ပုဂ္ဂိုလ်တွေရှိတယ်ဘယ်လိုမျိုးပါလေဘယ်မျိုးပါဗျာအလုပ်တွေရှုပ်နေတဲ့ပုဂ္ဂိုလ်ရဲ့အရှုပ်တွေလှုပ်နေတဲ့ပုဂ္ဂိုလ်ရဲ့ဟုတ်လားအရှုပ်တွေလုပ်နေတဲ့ပုံစံအရှုပ်တွေလုပ်နေတယ်ဆိုတာကလောကီကိစ္စဝဝတွေလုပ်နေတဲ့ပုံစံတွေကအလုပ်တွေအရှုပ်တွေလုပ်နေတာပေါ့ဗျလောကီဘုံရှုပ်တဲ့မြတ်မနုဿလူကြီးလေလောကီအမှုတွေအားတဲ့ဘယ်လိုပဲလုပ်လို့ခွင်တို့ခွင်တို့လောကီကိစ္စဝဝတွေအားတဲ့ခွင်တို့မရှုပ်ကြဘူးလား
ရှုပ်ပါတယ်ဗျာ။ရှုပ်ပါတယ်ဗျာ။ရှုပ်ဆက်ခံနေတာပဲပေါ့။ဒါတွေကအရှုပ်တွေလုပ်နေတာ။ဟုတ်လား။အလုပ်တွေရှုပ်နေတာမဟုတ်ဘူး။ခွင်တို့ဒီစားတွေလုပ်တာမှတကယ်အလုပ်တွေရှုပ်နေတာ။အလုပ်တွေဟောပေါ့။အလုပ်တွေရှုပ်နေတာဟုတ်တယ်မဟုတ်လား။တကယ်အလုပ်ကြီးကံကြီးတွေဘဝအတွက်လုပ်လို့နေတာလေ။သန္တာဘဝကြီးအတွက်ဒီဘဝဆက်တနတ်ဆက်အတွက်လုပ်တာမဟုတ်ဘူးလေ။ဟုတ်တယ်မဟုတ်လား။မှန်ပါ။ဒါကြောင့်မလို့အရှုပ်တွေလုပ်နေတာမဟုတ်ဘူး။ဒါအလုပ်တွေရှုပ်နေတာ။ဒါကြီးအလုပ်တွေရှုပ်တာနဲ့အရှုပ်တွေလုပ်နေရတာကွဲသွားမလားဒါကြီးကွဲပါတယ်ခင်ဗျာကွဲသွားပါပြီကွဲပါပြီခင်ဗျာဟုတ်ပြီအော်ငါတို့ဟာတဲ့အလုပ်တွေရှုပ်နေတာပါလားပေါ့ဒီတို့မှတကယ်အလုပ်တွေရှုပ်နေတာပေါ့အရှုပ်တွေလုပ်နေတာမဟုတ်ဘူးပေါ့အဲ့လိုတရှိတယ်ပေါ့ဗျာခိုင်းဘုန်းကြီးတို့အဲဒီနေ့တော့ပြန်အဲ့လောက်နဲ့တော့ပြီးတော့နောက်ပြန်ကြမှာပဲဘုန်းကြီးတို့ဆက်ပြီးတော့တွဲကြရအောင်ပေါ့ဒီနေ့တော့ပြန်ဘုန်းကြီးတို့ရဲ့တပည့်တွေကအမပေါင်းသူတော်ကောင်းတို့နာယောဂအနောက်ရဲ့ကင်းရှင်းစွာဖြင့်ဒါကြမ်းမှာချမ်းသာပျော်ရွှင်စွာဖြင့်အဲဒီတရားတော်တွေကိုတွေ့ရခဲ့ကျွမ်းဝခဲ့တဲ့ဒီတရားတော်တွေကိုဆက်လက်ဆားတဲ့တဘူတွေ့ရတွေ့ပြီးပူဇော်နိုင်ကြပါစေကြိုးစားပွားများအထုနိုင်ကြပါစေလို့ခွန်ကြီးတို့ဆန္ဒပြုသုမုံကတောင်းလိုက်ရတယ်ဟုတ်လား